Tomorrow, Dine, Abidama, Yoyo, Dutiazin, Witi Bai, Sayani Soyogo, Puzo Marte Abidama, Tinjo, Go Bai Ma, Apile di, Witi Bai Pietre, Searo Piajiga, Witi Shema, Lelo, Tapita Baleshe. Apainga di, Ba Apai Maleshe. We team up by Lucore, Bow by, a pine chow guy, yo by. We team up by, ne, yo by go, the mammy swiro, tinja be pitted, dine, a pine lip pitted, we team by ma, Uzoyame, the yaya counting aro, Kama zo wara, pinsa dwara, we tea. Pinsa dwara, we tea, shimale, siaro piajiga, dillo, tapita barashi. The mame suiro, zayaya gounzing, what the kala or to do puzo jia machine. We tea by Kama so wara, pinsa dwara, we tea. Sayago, mapuzo gema, take it out in it, togao yit haradi wood, tamaruga, a piece on pi a, sali, piba machine. The mame suiro, yes, so you the asa oma, sa pi biba. Say that cana. The second ချက်ဆိုတာတွေ့ပါတယ်စိတ်တက္ခဏတဆက်ခွနဲ့ချက်ရဲ့အနောက်မှာဒီအပေါ်လေးမှာဒီလို့ဖြစ်ပြီးပါရှင်ဓမ္မမိတ်ဆွေတို့ရဲ့ဇာတ်စာအုပ်မှာဖြေပါဒီစိတ်တက္ခဏတဆက်ခွနဲ့ချက်ဒီပြီးရင်လက္ခဏလေးဆိုတာတွေ့ပါတယ်လက္ခဏလေးတွေ့ရင်လက္ခဏယုတ်လေးလို့ဖြစ်ပြီးပါရှင်လက္ခဏယုတ် ဒီနေရာမှာယုတ်လေးကိုဖြစ်ပြပါလက္ခဏာယုတ်လေးပြီးရင်ဝိညာဉ်တွေ့ကျင်တော်ကျင်းရဲ့နောက်မှာတော်လေးကိုဖြစ်ပြပါရှင်လက္ခဏာယုတ်လေးနဲ့ဝိညာဉ်တွေ့ကျင်ကိုဝင်းစားခွင့်ပိတ်လေးမှာထည့်ပြပါရှင်ဝင်းစားခွင့်ပိတ်ထဲမှာလက္ခဏာယုတ်လေးနဲ့ဝိညာဉ်တွေ့ကျင်ကိုထည့်ပြပါရှင် တကယ်ရှိတာကယုတ်ပေါင်းဒီ28ပါယုတ်28ပါတဲ့မှာလက္ခဏာယုတ်လေးနဲ့ဝိညာဉ်တွေဝိညာဉ်ယုတ်နှစ်ပါးပေါင်း6ပါးကျင်မယ်ဆိုရင်ကြံတဲ့ယုတ်ဒီ28ပါယုတ်28ပါဤယုတ်တက်တခုမိဤဒီညီမကြီးလေးရဲ့ပေါ်မှာမိဤလို့ဖြစ်ပြပါရှင် ခနေငါးစက်တစ်ချက်ရှိဤရှိဤဆိုတာလေးဖြစ်ပါမယ်ကျွန်မတစ်ခေါက်ပြန်ပူဇော်ပြပါမယ်ရှင်စိတ်တက္ခဏတစ်ဆက်ခွနဲ့ချက်ဒီလက္ခဏာယုတ်လေးဝိညာဉ်တွေ့ကျင်သောယုတ်28ပါဤ ရပါပြီเนาะဒါဆိုရင်အောက်ဝစ်ကြည့်ပါမယ်အစခနေငယ်တက်ဆိုတာတွေ့ပါတယ်တည့်ရဲ့ဘေးမှာညီမကြီးလေးတွေ့တယ်ညီမကြီးရဲ့အပေါ်မှာချက်တီးဆိုတာဖြစ်ပြီးပါအစခနေငယ်တချက်တီးအစခနေငယ်တချက်တီးပြီးရင်ယုတ်ဤဥပ္ပဏီဤတချောင်းပုတ်ရဲ့ရှိမှာမြီဤလေးကိုဖြစ်ပြီးပါရှင် ပြန်ဥသောပြပါမယ်အစခနေငယ်တချက်တီယောဤဥပ္ပဏီဤအလေ49ဆိုတာတွေ့ပါတယ်အလေရဲ့အနောက်မှာခနေငယ်လို့ဖြစ်ပြီးပါရှင်ခနေငယ်အလေခနေငယ်49ညီမချင်းတွေ့တယ်ချက်တီဆိုတာဖြစ်ပါမယ်အလေခနေငယ်49ချက်တီ Yo, eat, tea, me, eat.
야바라신비에아송크네ငယ်တချက်디요이빈니이부조지야마신아사크네ငယ်တချက်디သောဩခနေငယ်တချက်တိယောဤပင်ဒီဒွါရဝိမုတ်တဆက်ကိုဆိုတာတွေ့ပါတယ်တဆက်ကိုရဲ့အရှိမဒီနေရာလေးမှာစိတ်ဆိုတာထည့်ပေးပါရှင်စိတ်တဆက်ကိုပါတိညချင်းရဲ့ပုံမှာပါတိဆိုတာလေးဖြစ်ပေးပါဒွါရဝိမုတ်စိတ်တဆက်ကိုပါတိဝီတိဝီမုတ်စိတ်မီဤစိတ်မီဤဖြစ်ပါမယ်ကျမတို့ခေါင်းစရာနေအတူတူတစ်ခါပူဇော်ကြည့်ရအောင်ပါရှင်ဝီတိဘိုင်ပင်စဒွာရဝီတိစိတ်တခနာဆက်ခွနဲ့ချက်တီလက္ခဏာယုတ်လေးဝိညာဉ်တွေ့ခြင်းသောယုံနှဆက်နှပါဤယုတ်သက်တခုမြည်ဤခနေငယ်51ချက်ရှိဤအစခနေငယ်တစ်ချက်သည်ယုံဤဥပတ်မြည်ဤအလေခနေငယ်49ချက်သည်ယုံဤထီမြည်ဤအစောင်းခနေငယ်တစ်ချက်သည်ယုံဤပင်မြည်ဤဒွာရဝီမုံစိတ်တစ်ဆက်ကိုပါသည်ဝီတိဝီမုံစိတ်မြည်ဤဓမ္မမိတ်ဆွေတို့ဤပဲတစ်ခေါက်ပူဇော်ပေးပါရှင်ဝီတိပိုင်မမိတ်ဆွေတို့ရဲ့လက်ဝဲဘဲထောက်စွန်စရာမှာပင်စဒွာရဝီတိ85ဆိုတာတွေ့ပါတယ်ရှင်ပင်စဒွာရ85ဝီတိမှာစကုဒွာရဝီတိကိုပူဇော်มาဖြစ်တဲ့အတွက်ခေါင်းစဉ်နေနဲ့ကာမဇောဝါရစကုဒွာရဝီတိဖြစ်ပေါ်စကုဒါရဝီတိမှာလည်းဘယ်နဲ့ဝီတိရှိတယ်လဲဆိုတာကျမတို့ကြည့်မယ်ဆိုရင်အတိမဟန္တာယုံတိလို့တွေ့တဲ့အတွက်အတိမဟန္တာယုံတဝီတိမဟန္တာယုံနှစ်လို့တွေ့တဲ့အတွက်မဟန္တာယုံနှစ်ဝီတိပရိဒ္ဒာယုံ6ဝီတိအတိပရိဒ္ဒာယုံ6ဝီတိပေါင်းလိုက်မယ်ဆိုရင်စကုဒွာရ15ဝီတိစကုဒွာရအတွက်ကျွန်မတို့15ဝီတိပူဇော်ရမှာဖြစ်ပါတယ်သောတဒွာရအတွက်လည်း15ဝီတိဃာနာဒွာရ15ဝီတိဇီဝဒွာရ15ဝီတိကာယဒွာရ15ဝီတိဆိုပြီးတော့ပင်စဒွာရအတွက်85ဝီတိပူဇော်ရမှာဖြစ်ပါတယ်ကျွန်မတို့ဒီဘက်မှာဝီတိစဉ်ကိုကြည့်ပါမယ်ရှင်ဝီတိစဉ်မှာတီနာဒာပသတနာဝုပြီးရင်တွေထိုးလေးတွေတွေ့ပါတယ်တွေထိုးခုနှစ်ခါတွေ့ပါတယ်ပြီးရင်ယုံယုံဘဝင်ဘဝင်အများဝါရဆိုပြီးတော့တင်္ကေတတွေနဲ့ဝီတိစဉ်ကိုဆရာတော်ဘုရားကြီးကစီစဉ်ထားပါတယ်တင်္ကေတတွေ့ရင်ကျမတို့ကပေါ်ပြီးတော့ပူဇော်ရမှာဖြစ်တဲ့အတွက်တီလို့တွေ့ရင်တီတာဘဝင်နာလို့တွေ့ရင်ဘဝင်ကဆလေနာဓာလို့တွေ့ရင်ဘဝင်ကူပစ္စေဓာပ
ပင်စာထွာရာဝိဆံစာလို့တွေ့ရင်စကုဝိညာဉ်စကုထွာရာအတွက်ဖြစ်လို့စကုဝိညာဉ်တောတာထွာရာဖြစ်မယ်ဆိုရင်ဒီနေရာမှာတောတောလို့တွေ့ရင်တောတာဝိညာဉ်ခန္ဓာထွာရာအတွက်ဆိုရင်ကာစီဝထွာရာအတွက်ဆိုရင်စီကာယထွာရာအတွက်ဆိုရင်ကာဆိုပြီးတော့ ပြောင်းပြီးတော့ပူဇော်အားမှာဖြစ်တဲ့အတွက်ဒီစလေးရဲ့ပုံမှာဓမ္မမိတ်ဆွေတို့ကစတားလေးပြပေးထားပါရှင်ဒီနေရာမှာစတားလေးပြပေးထားပါဆက်တော်ခါစီကာเนาะဒါဆိုရင်ဒီမှာတန်လို့တွေ့ရင်တန်ပတိစာနာလို့တွေ့ရင်တန်တီရဏ ဓမ္မမိတ်ဆွေတို့အကုသလဝိပဿနာခွနှစ်ပါးနဲ့အဟိကုသလဝိပဿနာရှစ်ပါးမှာတိကေတလေးတွေမှတ်ပြီလားဆက်တော်ခါစီကာတန်တီတီတန်တီရဏကိုတီလို့တိကေတပေးထားတယ်ဒါပေမဲ့ဒီဝီထီစင်မှာကြတော့ဒီတီဆိုတဲ့အတ္တမူရင်နဲ့ရောထွေးသွားမှာဆိုလို့တန်တီရဏကိုနာလို့ဆရာတော်ဖျားကြီးကတိကေတပေးထားတာဖြစ်ပါတယ်ရှင် ပြီးရင်ဝူဝူလို့တွေ့ရင်ဝုတ်တော်ဒီနေရာမှာသွေထိုးလေးတွေတွေ့တယ်သွေထိုးတွေ့ရင်ဇောဇောပဲမြည်ဇောဒီကာမဇောဇောကခုနှစ်ခါတွေ့တဲ့အတွက်ခုနှစ်ကြိမ်လို့ပူဇော်ရပါမယ်ဒီအပေါ်လေးမှာကာမဇောကာမဇောခုနှစ်ကြိမ်လို့ရေးထားပေးပါရှင်ပြီးွားရင်ယုံယုံဆိုတာတွေ့ပါတယ်ယုံလို့တွေ့ရင်တဒါယုံ ပြီးရင်ဘဝင်အမြားဘဝင်အမြားကိုပူဇော်တဲ့ခါမှာဘဝင်အမြားရဲ့ရှေ့မှာထိုးနောင်ဆိုတာလေးထည့်ပြီးပူဇော်ပေးပါရှင်ထိုးနောင်ဘဝင်အမြားပြီးရင်ဝါရဆိုတာတွေ့ပါတယ်ကျမတို့စကုဒွါရာအတိမဟန္တာယဝီထိဖြစ်ပုံကိုကြည့်ပါမယ်ရှင်စကုဒွါရာအတိမဟန္တာယဝီထိကတိလို့ရေးထားပါတယ်တဝီထိသူ့မှာအတိတာဘဝင်သည် တက်လို့ရေးထားတဲ့အတွက်အတ္တဘဝင်တကြယ်အတ္တဘဝင်တကြယ်လို့ပူဇော်ရပါမယ်ပြီးရင်ဒီမှာတုံးချတာတာကိုကြည့်တဲ့အခါမှာတုံးချတာတာလေးတွေကိုကျမတို့ဖော်ပြီးတော့ပူဇော်ပါမယ်ပြီးရင်ဘဝင်ဆိုတာဘဝင်ရဲ့အောက်ကိုကြည့်လိုက်တဲ့အခါမှာဘာမှမရှိပါဘူးဘာမှမရှိတဲ့အတွက်ဒီဘဝင်ရဲ့အောက်မှာတက်ချေလေးခတ်ထားပေးပါရှင်ဒီနေရာလေးမှာတက်ချေလေးခတ်ထားပေးပါရှင် ပြီးရင်ဘဝင်အမြဝါရဝါရကိုကြည့်လိုက်တော့ဘာဝါရလဲဆိုရင်တဒါရမနာဝါရတဒါယုံနဲ့စုံတဲ့အတွက်တဒါရမနာဝါရကျမတို့ပူဇော်ကြည့်ရအောင်ပါရှင်ကျမအရင်ပူဇော်ပြပါမယ်နော်ကာမဇောဝါရစကုဒွါရအတိမဟန္တာယဝီတိဖြစ်ပုံ ဒီလိုပူဇော်ရပါမယ်ဆရာဓမ္မမိတ်ဆိုလို့ပူဇော်ကြည့်ပါရှင်ကာမဇောဝါရစကုဒွါရအတိမဟန္တာယဝီတိဖြစ်ပုံအတ္တဘဝင်တကြိမ်ဘဝင်ကစလနာဘဝင်ကုပစ္စေတာပင်စဒွါရဝိဆံ စကုဝိညာဉ်တံပတိဆိုင်တန်တီရဏဝောထဒီမှာကာမဇောက9ကြိမ်ကာမဇော9ကြိမ်တဒါယုံ9ကြိမ်ထိုးနောင်ဘဝင်အမြတဒါရမနာဝါရရပါလားရှင်အတူတူပူဇော်ကြည့်ရအောင်ပါ ကာမဇောဝါရစကုဒွါရအတိမဟန္တာယဝီတိဖြစ်ပုံအတ္တဘဝင်တကြိမ်ဝိင္ကစလနာဝိနုမိစေရာပြင်စဒွါရဝိဆံ တံပတိဆိုင်တန်တီရဏဝောထောကာမဇောခွနဲ့ချိတဒါယုံနဲ့ချိထိုးနောင်ဘဝင်အမြတဒါရမနာဝါရန
Nataka puzo bibao shi. Kama so wara seku dwara ati mahanda yo witi pipo ati daba winte che. Bawe gu pye se da. Sa ku we nye tam te sai. Wo to. To na bawe emya. Jamaru gaunzi yani sabi lo takau atudu puzo jiyao ma shi. We ti bai. Say dekana sakwane cheti lekana yoli wenye dwi jindo yow nese nepai yow te te kumi I kane nge ngase te che shi I asa kane nge te cheti yow I upe mi I Yau I ti mi I So kane nge te che ti Yau I pi mi I Dwara vimo se te se ku ba di Vi ti vimo se mi I Now the cow puzo be ba o shi Se te kana se kwane che ti Wenye dwi jintho Yau nese nepa I Yau te te ku mi I Kane nge ngase te che si I Asa kane nge te che ti Yau I upe mi I Ale kane nge le se ku che ti Yau I ti mi I Aso kane nge te che ti Dwara vimo se sako ba di, viti vimo se mi I. You need a lot of questions. Tomorrow, do you need to do the viti by Savame? To do the viti ma, Jesu, viti sura ba le ti buluare. Viti ne bada viro, to mami suri e masu sao. To do the masu sao ma, Samyana Dima Sajiyama. Samyana Dima Viti Bhai Masu Ma Viti Sura Dibe Dwi Bali Me. Viti Sura Bale Luji Ayo Ne Dwara Taisaindo Akha. Pipo La Do Laindata Ma Seidu I Asin Atan. Viti Ye Dibe Ga Seidu Ye Asin Atan Sura Dita Bame. Pasi asin atan le lupyo yin Ayo ne dwara Taisan lare akha ma Pipo la do Seidu ye asin atan sure dre Dhamma me shui miya Dabo bawa ma Seidi ne patte yin Pichang te ya napashi re Zabiyan ma miya Seidu ye pichang ma Ate kan chang le pita shi me Ayo ne dwara Taisan yin le pita seiko mshi u la อดีตกันจองผิดได้สิทธิ์ปนญูสิแลบาริบาเลปฏิตันติสิบวนสิสุติสดาลิ่มัดมีทาไปอริยจองติจมารุอดีตกันจองผิดได้เนี่ยมาอดีตกันจองบวายีมาปฐมาสงบวาหองอเป็ดมาบวาติโกเสร็จเสร็จตาอุปฏิตันติสิอดีตกันชีตะอยู่ยะทาได้บวาอยู่ตีแต่อ๋อสอดชอดตาติปวนสิ อดีตกันกုံตัวได้คามายะถาได้บวชกะนี่ช้อจะเปสิเตซုံตัวราสุติเสยสุบิรจมารุติงเกบุเดอะริมาอดีตกันจองผิดเตบวชสามาปฐมาสงผิดเตปฏิตันติสิทธิ์เยเบบုံนาริมาเบสิทธิ์ผิดเตราเยอดีตกันกုံตัวลุชินสุติเสยผิดเนราเยอะริสุติเสยเตยาแลปะเนมโยชิเตสุราริยากุธมาเมสุรุบုံบိုင်းทงงะจมารุอัจจันสาติงเกยา
ကိုကျမတို့ပကိန်းပိုင်းရောက်နေတဲ့အချိန်မှာပကိန်းပိုင်းကိစ္စသင်္ဃဟမှာပဋိသင်္ဍိကိစ္စဘဝင်ကိစ္စသုတိကိစ္စတတ်သောစိတ်ပေါင်း19ပါးဆိုအခုသင်နေရတယ်ဟုတ်ပါလားရှင်အဲ့ဒါကစိတ်89 121ထဲမှာဘဝဟောင်းနဲ့ဘဝတည်းကိုဆက်ဆက်တဲ့အတိတ်ကံကြောင့်ဖြစ်နေတဲ့ပဋိသင်္ဍိကိစ္စဆောင်ရွက်တဲ့စိတ်ပေါင်း19ပါးအတိတ်ကံရှိသေးရထားတဲ့ဘဝကြီးကိုတည်တဲ့အောင်ဆောက်ရှောက်တဲ့ဘဝင်စိတ်ပေါင်း19ပါးအတိတ်ကံကုန်သွားရင်ရထားတဲ့ဘဝကရှောကြပျက်စီးသေဆုံးနဲ့သုတိစိတ်ပေါင်း19ပါးဆိုတာသင်ခဲ့ရတယ်ဓမ္မမိတ်ဆွေတို့ဘုံပိုင်းတုန်းကပဋိဘုံ32ဘုံမှာပဋိတန်ဒီပေါင်း20ဆိုတာသင်ခဲ့ရတယ်ပဋိတန်ဒီစတုကဆိုတဲ့ခေါင်းစဉ်နဲ့ဟုတ်ပါလားမှတ်မိလားအဲ့ဒီပဋိတန်ဒီ20ကြတော့ပဋိသင်္ဍိစိတ်19ပါးဆိုရဲနံပဋိသင်္ဍိအပြင်ယုတ်ပဋိသင်္ဍိတစ်ပါးကိုသင်ရတာဟုတ်ပါလားဒါဆိုရင်ပဋိသင်္ဍိပေါင်း20ဆိုရင်သုတိပေါင်းလည်း20ပဲအဲ့ဒီမှာလဲသုတိစိတ်19ပါးထဲမှာယုတ်သုတိတစ်ပါးထည့်ရအဲ့ဒီယုတ်ပဋိသင်္ဍိယုတ်သုတိဆိုတာဒီဘယ်ဘုံသားအတွက်လဲဆိုအတိညာတ္တပြမအတွက်ဒီအကြောင်းကျွန်တော်တို့သင်ခဲ့ရတယ်အပြင်ဘုံပိုင်းမှာတစ်ခုသင်ခဲ့ရတာဟလာစေတခုဒီပင်လင်ဘဝတခုမှာဟလာဘူမိဇာတိတံပြုဒ္ဓဓမ္မသင်္ခါရအာယုအားဖြင့်ယထာရာတူကြဤဆိုတဲ့အတွက်ဒီပဋိသင်္ဍိစိတ်ဒီဘုံကာမဘုံမှာဖြစ်ရင်ပဋိသင်္ဍိစိတ်ဒီလူဘုံမှာဖြစ်ရင်ဘဝင်စိတ်ကလည်းလူဘုံမယ်သုတိစိတ်ကလည်းလူဘုံမယ်ဟုတ်ပါလားအကုသလဝိဘက်ဥပိ္ပခာတန္တိရဏတိငရဲသားငရဲသူတို့ရဲ့ပဋိသင်္ဍိစိတ်ဆိုရင်ဘဝင်စိတ်ကလည်းဒါပဲသုတိစိတ်ကလည်းဒါပဲဘုံအားဖြင့်လည်းတူတယ်ဟုတ်ပါလားအပေဘုံသားတွေမှာငရဲဘုံသားတွေမှာသူ့ရဲ့ပဋိသင်္ဍိစိတ်ဒီအာကုတလဝိဘက်ဥပိ္ပခာတန္တိရဏဆိုတဲ့ဝိဘက်ဇက်ဆိုရင်ဘဝင်စိတ်ကလည်းဝိဘက်ဇက်သုတိကလည်းဝိဘက်ဇက်စသည်ဖြင့်ဓမ္မမိတ်ဆွေတို့အဲ့ဒါဒီဘုံပိုင်းတော့သင်ခဲ့ရတယ်အကြမ်းမြင်အဲ့တော့ဘုံမိုင်းတော့ဘာအဓိကထသင်ရသေးလဲဆိုအတိတ်ကံကြောင့်ဖြစ်တဲ့စိတ်သေးကပဋိသင်္ဍိစိတ်အကြောင်းသင်ရတယ်သုတိစိတ်အကြောင်းသင်ရတယ်အပြင်သုတိနောင်ပဋိသင်္ဍိနှောင်းဘုံဆိုပြီးဒီဘဝရဲ့အဆုံးသုတိပြီးရင်အတိတ်ကံရှိမယ်ဘယ်ကံလဲဆိုရင်အဝိဇ္ဇာချမ်းယံတဏှာအရင်းခံတဲ့ကံနေရှိခဲ့မယ်ဆိုရင်ဟုတ်ပါလားနောင်ဘဝမှာပဋိသင်္ဍိဖြစ်တယ်ဆိုအောင်မသိရအောင်လားပဋိသင်္ဍိနေခြင်းအကြောင်းသုံးပါနည်းနည်းကြတော့နည်းနည်းမိတ်တိတ်တိတ်ကဖြစ်ချင်နေလို့เนาะနည်းနည်းပြန်နှွေးပေးနေတာဟုတ်ပါလားဒါဆိုရင်အတိတ်ကံအဝိဇ္ဇာချမ်းယံတဏှာအရင်းခံတဲ့ကံနေရှိနေသေးသေးကာလပတ်လုံးနောင်ဘဝမှာပဋိသင်္ဍိဖြစ်တဲ့အတွေ့ဒီဘဝတည်ခဲ့တဲ့သုတိရဲ့နောက်မှာဘာပဋိသင်္ဍိဖြစ်နိုင်မှလဲဆိုပြီးတော့သုတိနောင်ပဋိသင်္ဍိနှောင်းဘုံလေဘုံပိုင်းမှာသင်ရတယ်ပြောချင်တာကဘုံပိုင်းဆိုတာသင်တဲ့အချိန်တုန်းကအတိတ်ကံကြောင့်ဖြစ်တဲ့ပဋိသင်္ဍိစိတ်ဘဝင်စိတ်သုတိစိတ်ထဲမှာဘာစိတ်အကြောင်းအဓိကသင်ခဲ့ရလဲဆိုရင်ပဋိသင်္ဍိစိတ်နဲ့သုတိစိတ်အကြောင်းသင်ခဲ့ရတယ်ဟုတ်ပါလားအဲ့ဒီမှာလေပဋိသင်္ဍိစိတ်ဆိုတာတတ္တဝါဒီမှာပြီးခဲ့တဲ့ဘဝဟောင်းအပြတ်မှာဘဝတိကိုဆက်ဆက်တဲ့ပဋိသင်္ဍိကိစ္စတတ်တဲ့ပဋိသင်္ဍိစိတ်ဆိုတာတတ္တဝါဒီမှာဘဝတစ်ခုလုံးမှာဘယ်နှကြိမ်ဖြစ်လဲ၁ကြိမ်တစ်ခါတစ်စိတ်ပဲဖြစ်တယ်သုတိစိတ်ဆိုတာလည်းတဘဝလုံးမှာမှ၁ကြိမ်တစ်ခါပဲဖြစ်တဲ့အတွက်စောင်းမွေးမေးခွန်းမေးလို့ရတယ်တဘဝတာအတွင်းမှာဟုတ်ပါလားတဘဝတာအတွင်းမှာတကြိမ်တစ်ခါသာဖြစ်ခွင့်ရသောစိတ်ရဲ့အမိကိုဖော်ပြပါလို့ပြောရင်ပဋိသင်္ဍိစိတ်နဲ့သုတိစိတ်ဟုတ်ပါလားဓမ္မမိတ်ဆွေတို့ကျမတို့ဆိုရင်လူကောင်းတွေဖြစ်ကြတဲ့အတွက်လူကောင်းတို့ရဲ့ပဋိသင်္ဍိစိတ်သည်မဟာဝိဘဲစိတ်၈ပါးတည်းကတပါးပါ၈ပါးလုံးမဟုတ်တပါးပါဟုတ်ပါလားအဲ့ဒီမှာမှထပ်ပြီးတော့ခတ်ကြွားကြွားပြောထားတော့ကျမတို့ကပဋိသင်္ဍိတည်းကဉာဏ်ရှင်နဲ့တိဋ္ဌပုဂ္ဂိုလ်ကြီးတွေဟုတ်လားတိရပုဂ္ဂိုလ်ကြီးတွေဖြစ်တဲ့အတွက်ကျမတို့ရဲ့ပဋိသင်္ဍိစိတ်သည်ဘာဘာဘာမဟာကုသိုလ်လေမဟာတွေ့လားတွေ့လားကုသိုလ်လို့ပြောတာတယောက်ပဲအဲ့တယောက်ကကျမမြင်တယ်နော်ကျမတို့ရဲ့ပဋိသင်္ဍိစိတ်သည်လေးပါးတည်းကတပါးပါလေးပါးရဲ့တပါးပါးဆိုရင်သောမနတသဟဂုံညာဏတံပြုအတင်္ခာရိကယေသောမနတသဟဂုံညာဏတံပြုသတင်္ခာရိကယေဥပိ္ခာသဟဂုံညာဏတံပြုအတင်္ခာရိကယေဥပိ္ခာသဟဂုံညာဏတံပြုသဟဂုံညာဏတံပြု
တသင်္ခါရိကဆိုညာဏတံပြုတ်၄ပါးတွေရလေကျမတို့ကဘာဖြစ်တာများနေလဲဤသောမနတတဟာကိုတယောက်မှတသင်္ခါရိကမပါနော်ခက်တီတီပဲဘာလို့ယူလဲဆိုကိုယ့်ဟာကိုအကြိုက်ဆုံးနေယူတာမျက်နှာတွေကြည့်လဲယုံစရာပါပဲသောမနတတဟာကိုဟုတ်တယ်လားညာဏတံပြုတ်ဟုတ်မို့ကတော့ကိုယ့်ဟာကိုပြောတာအသင်္ခာရိကဟုတ်မဟုတ်လဲကိုယ့်ဟာကိုပြောတာအသင်္ခာရိကဓမ္မဆိုဘသူရဲ့တစုံတရာရဲ့တိုက်တွန်းမှုတစုံတရာမပါဝင်ပါပဲဟုတ်တယ်လားနော်ညှော်လင်းချက်မဟုတ်တိုက်တွန်းမှုတစုံတရာမပါဝင်မဲ့ကိုယ့်အသိစိတ်နဲ့ကိုယ်လောက်တာမှန်သမျှဒီအသင်္ခာရိကကိုယ့်ဟာကိုအသင်္ခာရိကဓမ္မလားတသင်္ခာရိကဓမ္မလားဆိုတော့ကိုယ့်ဟာကိုအသိဆုံးဟုတ်တယ်မလားကိုယ်ကတိုက်တွန်းစရာမလို့အတက်မမှန်တက်တယ်တိုက်တွန်းစရာမလို့စာမမှန်ကျက်တယ်စာမီးပွဲလို့ကြီးညာစရာမလို့စာကျက်ပြီးသားဒါဆိုရင်သိကြတာပေါ့နော်ဟုတ်တယ်မလားနော်ကိုယ့်အကူသွားရဒါအသင်္ခါရိကကိုယ့်အကူကြည့်လိုက်နည်းနည်းရော့ရအမသင်္ခါရိကဟုတ်တယ်လားအဲ့ဒါတော့ဖြစ်ချင်းဖြစ်မှာပေါ့ဟုတ်တယ်နော်ညာဏတံပြုတ်ဟုတ်မို့ကလေသင်လိုက်တာနဲ့နားလည်ပြီးသားဟုတ်တယ်မသင်နားလည်တယ်မလားအဲ့ဒါပဲညာဏတံပြုတ်ညနာကြည့်လဲပြုံးမြုံမြုံမြုံဆိုရင်သောမနတတဟာကိုကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားဒီလေလူသားလူသားဖြစ်တဲ့အတွက်ကြောင့်လူတို့ရဲ့ပဋိသင်္ဍေစိတ်သည်မာဝိဘဲစိတ်လူကောင်းဖြစ်တဲ့အတွက်ကြောင့်မာဝိဘဲစိတ်ရှိပါတယ်ရဆိုတဲ့နေရာမှာမြတ်စွာဘုရားတို့လည်းညာဏတံပြုတ်ပဲပေါ့တိဟိတ်ပဲပေါ့ဒါဆိုမြတ်စွာဘုရားရှင်ရဲ့ပဋိသင်္ဍေစိတ်သည်ဓမ္မမိတ်ဆွေတို့နဲ့တူတယ်သောမနတတဟကုညာဏပံပေယောအာသေကာရိယဒါကြောင့်ကျမတို့ကဖရားရဲ့တပည့်တွေဖြစ်တဲ့အတွက်ကြောင့်ဆရာအတိုင်းပဲဟုတ်တယ်မဟုတ်ဘူးလားအဲအတူတူပဲဓမ္မမိတ်ဆွေတို့နဲ့ကျမနဲ့လည်းအမျိုးတော်ပြီးသားပဲဟုတ်တာတစိတ်သေးပဲမဟုတ်ဘူးလားအဲ့တော့ပြောချင်တာကကျမတို့ဘုံပိုင်းလုံးကတင်ခဲ့တဲ့အချိန်မှာတဘဝမှာတဘဝလုံးမှာเนาะတဘဝလုံးဆိုတာဘဝဆိုတာပဋိသင်္ဍေနဲ့သုတိကြောင့်ဘဝတစ်ခုလို့သုံးတာတဘဝလုံးမှာတစ်ချိန်နဲ့တစ်ခါသာဖြစ်သောစိတ်သည်ပဋိသင်္ဍေစိတ်ရဲ့သုတိစိတ်အဲ့ဒီအကြောင်းကဘုံပိုင်းမှာတင်ခဲ့ရတယ်နောက်တစ်ခါကျမတို့ဘာမသင်ခဲ့ရအောင်လဲဆိုအတိတ်ကံကြောင့်ဖြစ်တဲ့ဘဝင်စိတ်တွေအကြောင်းမသင်ခဲ့ရအောင်အခုအဲ့ဒီအတိတ်ကံကြောင့်ဖြစ်တဲ့ဘဝင်စိတ်စာကံရှင်ရှိသည်ရထားတဲ့ဘဝကြီးကိုတည်တန့်အောင်ဆောက်ရှောက်တာဘဝင်စိတ်လို့သုံးအဲ့ဒီဘဝင်ဒီကံအရှင်ရှိသမျှဆောက်ရှောက်တယ်ဆိုစိတ်ရဲ့သဘာဝဒီစိတ်ရဲ့တက်တန်းဒီစိတ်တက္ခဏတစ်ချက်ပဲရှိတာ哦စိတ်တစ်ခုဒီတက်တန်းအကြာကြီးမရှိဘူးစိတ်တက္ခဏတစ်ချက်ဥပက္ခဏထိခဏဘင်ခဏရယ်လို့ခဏငယ်၃ချက်မှာတက်ဘဝင်စိတ်ကလေးသည်ဥပတ္တိပင်ရဲ့လို့ချုပ်သွားရင်နောက်ဘဝင်နောက်ဘဝင်ကဆက်ဖြစ်တဲ့အတွက်ကြောင့်ဘဝင်စိတ်တို့သည်ကံရှင်ရှိသည်၍ရထားတဲ့ဘဝကိုတည်တန့်အောင်ဆောက်ရှောက်တဲ့အတွက်ကြောင့်ကံမကုံမချင်းတနည်းအားဖြင့်ကံကုံရင်သိမှလေသုတိမဖြစ်မချင်းဘဝင်စိတ်တို့သည်အကျိအများကြီးဖြစ်တယ်အဲ့ဒါကိုဥပမာပေးရင်မြည်ရေအရင်ကဲသူလို့ပဲသုံးတာပဲဟုတ်တယ်လားမြည်ရေတို့သည်ဒီရေစီးနေပေမဲ့ဒီအစက်မပြတ်ခင်နောက်ရရစီးစီးနေတာဖြစ်တဲ့အတွက်ကြောင့်အခုကြည့်လဲဒီရေပဲเนาะတော်တော်ကြာကြည့်လဲဒီရေပဲထင်မိမဲ့အနောက်ကအစမ်းထိုးတဲ့ရေစီးရှိနေတာဖြစ်တဲ့အတွက်အခုကြည့်လိုက်တဲ့ရေဒီခုနမြင်လိုက်တဲ့ရေကဟိုရှေ့ရောက်သွားပြီဒါပေမဲ့နောက်ရရအစားထိုးတော့ကန်တပေးမှာထိုင်ကြည့်ရင်ကြည့်တဲ့နေရာလေးမှာတွေ့နေရတဲ့ရေမှန်သမျှသည်အခုနကရေကိုအခုရေကိုခုနရေအဲ့လိုထင်းနေလောက်အစားထိုးအားကောင်းတယ်လို့ပဲတဲ့ဘဝင်စိတ်ဆိုတာမြည်အရင်လိုပဲကံရှင်ရှိတွေရတာတဲ့ဘဝကိုတည်တဲ့အောင်ဆောက်ရှောက်တဲ့နေရာမှာစိတ်ရဲ့တက်တန်းကစိတ်ရှိဆက်ကို121မှာဘယ်စိတ်မဆိုစိတ်တက်ခဏတချက်ဥပက္ခဏငယ်တချက်ထီခဏငယ်တချက်ဘင်းခဏငယ်တချက်ရဲ့လို့ခဏငယ်၃ချက်ဆိုတော့ဘဝင်စိတ်ပေါင်းအကျိအများကြီးဖြစ်နေတာကြောင့်ဘဝင်အများလို့ဆိုရတာနားလည်ပြီနော်ဒါဆိုရင်အခုသင်္မာကကြတော့အတိတ်ကံကြောင့်ဖြစ်တဲ့ဘဝင်စိတ်အကြောင်းလေးပါမယ်အဲ့ဒီဘဝင်စိတ်ကရထားတဲ့ဘဝကြီးကိုတည်တန့်အောင်ဆောက်ရှောက်နေစဲမှာပဲကျမတို့ရဲ့ပစ္စုပန်အချိန်မှာပစ္စုပန်ကြောင့်ဒီပစ္စုပန်အချိန်မှာဘဝမှာရထားတဲ့ကမ္မဇယုတ်တည်ရောမရှိဘူးလားရုပ်ပိုင်းကလည်းတင်ထားတယ်ဆိုတော့ကမ္မဇယုတ်ဒီကျမတို့တန်တန်မှာအေကံက၉ပါးရှိတယ်ဟုတ်လားကမ္မဇအေကံ၉ပါးမှာပတာဓာယုတ်၅ပါးဘာဝယုတ်၂ပါးဟာရယယုတ်၁ပါးဇီဝိတယုတ်၉ပါးတည်းမှာပတာဓာယုတ်၅ပါးသည်
အာယုန်တွေကိုလက်ခံတဲ့အတွက်ဂောစရဆိုသောအာယုန်ကိုလက်ခံတဲ့အတွက်ဂောစရဂါကလို့လည်းခေါ်တယ်။ ဟာရိပတာရယုတ်တာလည်းမရှိခဲ့ဘူးဆိုရင်စကုပတာရတာမရှိခဲ့ရူပါယုန်ကိုလက်ခံလို့မရဘူးရူပါယုန်နဲ့စကုပတာရတိုက်ဆိုင်မှစကုဝိညာဉ်ဆိုတဲ့မြင်သိစိတ်တွေဖြစ်ခွင့်ရမယ်ဆိုတော့ပြင်ပနဲ့ဆက်သွယ်ဖို့ဆိုတဲ့နေရာမှာပြင်ပကရူပါယုန်ဖြစ်စေကိုယ့်ရဲ့ရူပါယုန်ဖြစ်စေလက်ခံနိုင်မယ်စကုပတာရရှိရတယ်တောတာပတာရရှိမှတထာယုန်နေပြင်ပရဲ့တထာယုန်ကိုယ့်ရဲ့တထာယုန်လက်ခံနိုင
go ma pin pa ga ayon ne go let can bo pin pa ne set to bo a ye ji de a tre is a diga yo kore sa let him be hobala patara yo naba di is a diga yo le kore gosera sudo ayon go let can ne a tre gosere ga ga lo kore sa let him be hoyela eri patara yo di gosera sure ayon go let can ne ne yama Ruba yone tara yungu leka ne saku totati. Ko tizi amalu. A wega a sine atan o leka nine atre. Atan pata kaga kore saleta bibi. Kana ziwa kaya garo. Tu tima nima kanime. Ala ganda yon rada yon puteba yon leka yare atre. Tan pata kaga lu kore sura. Patara yon aba chong ting abi. Bi eri patara yon aba de ma. Haria yon deba te la yon chow ba pitwari. Eri chow badi, say say that they do ye, mia, dia, witu yolu om kola. The kari badara yo teman, nita te lain, dwara yo pito. Nabaga, winya yo, nabate lain, dwara yo sa, pitang yo. Hotela, pitang yo go, dwara yo lukorenia, ma winya yo, nabaga, kudu, agudu, kandu ye, pitang chibiro, badara yo nga badi, say say that they do ye, pitang dwara. Thing ebuli. As a Biojina, Hari Badara Yungabati, Jamaru ye, Ganjam Chide, Gamaza, Egan Yuji, Oyela. Gandayari, Sini, the Yui, Badarao, Chesilu, Mia, the Lu. Gandazo the Ku, now she, Chituavi Sole, Eri Badara Yu, Piesidoi, Asa Tulu Bluma. Badarari Maga, Bawa Hari, as we dale, to do ever. That's when Gujamara, Badara, John Pinchin. Hari Badara Yungabadi, Gosera Sure, Ayungu, Lekane, Lole Lome, Kanago de Yejide, Halepide, Dabi, Badara Yungabadi, Wutu Yungaba Sule Dabe, Badara Yungabadi, Dwara Naba Suyo Dabe, that's all, but game mind Dwara thing a hatunga, Dwara Chow Balu thing a hobala, Dwara Chow Bama, Saku Dwara, Dota Dwara, Gana Dwara, Ziwa Dwara, Kayato, Diego Lekawabi. Yau bi mala, yau ke bi bi mala. Saku dwara sura, saku batara yo. Saku toda dwara sa toda. So yoja suye saku batara yo di saku dwara mi. Toda batara yo di toda dwa. Cholai do me kaya batara di. Kaya. Ta suye batara yo ngaba di dwara ne me ya. Tu ka balu dwara sa picha. Dwara sura di be nakushi de. Tu a nang sure ne me. Ne ma ma. The Gabal Surale, Dwarabe, Pitjong Surale, Dwara, Pitjoma, Baye Pitjong Lizzo, Dima Bare Badara Yogi, say say that they de Pitjong, Bear say say that they lay so ye, Ayone, Dwara, Dying, Pilame, say say that they do ye, Pitjong, Dwara, Pilare say say that they do the lay, D Badara, Surreal, Mire, Dreadjang, Wood Two, Lutoni. Tajan, Badara Yungabadi. Ayungule lekane, Ayungule canlo, Ayune badarane, Taila Lucia, says it that they pit de dread, Dwara lule come, Pilare says it that they do the Eri badara mave, Mire dread, Wutulule, Nameyar, and now badara yungavadi, is a diga yule, hote, Cosere gaga yule, hote, Dwara yule, hote, Wutu yule, hola. Eri halia. Show by you, Timby Dama, good bow, la wee tea, setting a don't day wrong. Arima, patara yung abadi, Dwara lupurin yam. Hari patada di, Ayuni lekan in yama, Saku patada di, ba ayungu lekanilu, makele. Ruba yungu lekano, Saku patada ne, Ruba yone, daylight dane, de biaine. Saku winyin, say to say to Pidamo, Saku winyin, sorry, say a sin, danny pee, and our wee tea lutomi.
နားလည်ပြီနော်ဒါကြောင့်ဝီထိဆိုတာတခြားမဟုတ်ပါဘူးတဲ့အာယုံနဲ့အာယုံဆိုတာလေးကိုဓမ္မမိတ်ဆွေတို့စာအုပ်မှာကြည်လိုက်ရင်လိုင်းတားထားရင်မှတ်စုစာအုပ်မှာအာယုံဆိုဘယ်နှပါ6ပါဟုတ်လားရှင်ဘာတွေလဲကျမတို့ဘာပဲပြောပြောခုဒါစက်တင်ဘာမကုန်သေးဘူးနော်နောက်တစ်ပတ်ဆိုအောက်တိုဘာရောက်တော့မယ်ကျမတို့ဘာပဲဖြစ်ဖြစ်ဒီအချိန်လောက်ကစာသင်လို့အရင်ကောင်းသွားတယ်နော်အာယုံကဘယ်နှပါ6ပါလို့ပြောလိုက်လို့ရှင်အာယုံ6ပါလေဒီနေ့အာရမဏသင်ကစိုးနေပြီဟုတ်ပြီနော်အာယုံ6ပါမှာရူပာယုံတရားကိုကောက်ပါအတိပဲပြောပါဆိုရူပါယုံဆိုသည်မှာဆိုကြည့်ပါဦးစင်မျိုးမျိုးသည်ရူပါယုံဤအနမျိုးမျိုးသည်အတာယုံဤအနမျိုးမျိုးသည်အတာယုံဤရာသာမျိုးမျိုးသည်ရာသာယုံဤသေခြင်းမျိုးမျိုးသည်ပုရပါယုံဤသဘောတရားမျိုးမျိုးသည်ဒါကအတိတ်ပဲရူပယုံဆိုတာအာယုံလေစိတ်အာယုံဆိုတာစိတ်တို့ရဲ့မွေးလျော်ရာရူပယုံဆိုတာယုတ်တရားလားနံတရားလို့သူများလာမင်းចောင်းတောင်းမကြည့်နဲ့တရားကိုပြန်ရှာတယ်ရူပယုံဆိုတာတရားကိုကြည့်ရင်ရူပယုံယုတ်တပါဒါကိုကြည့်ခြင်းအဖြစ်ရူပယုံဆိုတာယုတ်အာယုံဒါမှတ်မိရဲ့မှတ်လားဒါဆိုရင်အာယုံ6ပါးမှာယုတ်တရားလားနံတရားလားသူများမေးရင်သိဖို့တရားကိုကောက်ရတယ်ဆိုဒါလည်းသင်ပြီးပြီမှတ်လားရူပယုံဆိုတာရူပယုံယုတ်တပါတတ္ထာယုံတတ္ထာယုံကန္တာယုံကန္တာယုံရတ္တာယုံရတ္တာယုံဖွတ်တပါယုံဖွတ်တပါယုံဒါဆိုရင်ဒီဘက်မှာအာယုံ6ခုတည်းကရူပယုံတတ္ထာယုံကန္တာယုံရတ္တာယုံဖွတ်တပါယုံဆိုပြီး5ခုကိုပင်စအာယုံအဲ့ဒီ၅မျိုးတည်းတရေကိုကောက်ရင်ဂောစရယုတ်ခုနှစ်ပါးမဟုတ်ဘူးလားဟုတ်ရဲ့လားဒါဆိုရင်ပြောင်းပြန်ပြန်ပြောရင်ဂောစရဆိုအာယုံလေဂောစရဆိုတဲ့အဓိပ္ပာယ်ကလည်းအာယုံမင်းအာယုံယုတ်ခုနှစ်ပါးကိုဂောစရယုတ်ဂောစရယုတ်ခုနှစ်ပါးကိုအာယုံဖွဲ့ပြပါလို့ပြောလေပြောင်းပြန်ပြန်ပြောရင်လည်းရရမယ်ရူပယုံယုတ်တပါးသည်ရူပယုံမိဤအဲ့ဒီမှာယုတ်တဲ့နာမည်မလို့ချင်းဒီမှာဒီဘက်ကယုတ်ဒီဘက်ကအာယုံလို့ချင်းတာရူပယုံယုတ်တပါးသည်ရူပယုံဤဟမ်လာပြန်ပြီရူပယုံယုတ်တပါးသည်အာယုံဖွဲ့ရင်အဲ့ဒီမှာယုတ်မထည့်ရဘူးလေအဲဘာရတဲ့ကြောင်းနဲ့လေအာယုံကဘယ်နှပါအဲ့ဒီအာယုံမှာ6ပါးရှိတယ်လေအဲ့ဒီ5ပါးကြောင့်အာယုံဆိုတာတရားအာယုံဆိုတာတရားတရားရဲ့အထေကိုကြည်တာကိုတရေကိုတရေကိုကြည်ပြီးဒီအာယုံဒီယုတ်လားနံလားဆိုပါဆိုရဲ for example ဓမ္မမိတ်ဆွေတို့ပကိန်းတင်နေတော့ဒွါရက6ပါးဒွါရ6ပါးသည်တရားပဲသကုဒွါရသောတာဒွါရကနတ်ဒွါရဇိဝဒွါရကာယဒွါရမနောဒွါရအဲ့ဒါသည်တရားအဲ့ဒီဒွါရ6ပါးသည်ယုတ်ဒွါရလားနံဒွါရလားလို့မေးတရေကိုကြည်ရရင်သကုဒွါရဆိုသကုပတာဒါယုတ်ဟုတ်လားကြော်လိုက်ရင်ကာယဓွာရဆိုတာကာယပတာဓာယုတ်ဆိုတဲ့အတွက်ပတာဓာယုတ်၅ပါးသည်ဒီဘက်ကစကုဓွာရသောတာဓွာရကာဏဓွာရဇိဝဓွာရကာယဓွာရဆိုဓွာရ၅ခုကိုပင်စဓွာရဓွာရ၆ခုရှိတဲ့ထဲမှာဟဲ့ဒီ၅ခုသည်ပတာဓာယုတ်၅ပါးဖြစ်တဲ့အတွက်ဟဲ့ဒီဓွာရ၆ခုတည်းကဒီ၅ခုကိုယုတ်ဓွာရလို့ခေါ်လိုက်မနောဓွာရဆိုတာတရားယုတ်တရားလားနံတရားလားဆိုတရားကိုကြည့်လိုက်မနောထွာရဆိုသည်မှာဘဝင်စိတ်တို့ဤအဆုံးဖြစ်သောမနောထွာရမိဤဆိုတဲ့အတွက်မနောထွာရဆိုတာယုတ်တရားလားနံတရားနံတရားဒါကြောင့်ဓွာရ6ခုကိုယုတ်နံခွဲပြပါလို့ပြောရင်ဓွာရ6ပါးတရားကိုတရားကိုတွေကြည့်ပြီးတော့ဟရကယုတ်ဓွာရဒါကနံဓွာရဆိုရင်ဓွာရ6ခုမှာယုတ်ဓွာရ9ပါးနန်ဓွာရအဲ့ဒါဝီထိမှာသင်ရမှာဓွာရ6ပါးအာယုံက6ပါးအာယုံ6ပါးမှာယုတ်ဓွာရယုတ်အာယုံနန်အာယုံခွဲပါဆိုဒီတိုင်းထိုင်ကြည့်နေသူကယုတ်လားနန်လားမပါဘူးဟုတ်တယ်လားဒါဆိုရင်ဟဲ့ဒီဓွာရအာယုံ6ခုတည်းကတရေကိုပြန်ကြည့်ရင်
รูปายุงลุสุไลดารูปายุงยุจะบาหมอบุลาพุทธบายุงลุบอยพุทธบายุงยุตงมาหมอบุลาถ้าสุยปินสะอายุงจิไลยีกอสระยุคนบาลีถ้าจังกอสระยุคนบาโอก้าวทายาเรเอตรีปินสะยุสุรายุเตเตอายุงหอบุลาถ้าจังเปียงเนียนเปียงเปียงกอสระยุคนบาสุยุใบมาติงเงียอะไรก็สักอยู่คนเบาอายุพูดยาวาลุมีละอายุยุพูดยาวาลุเปล่ามั้งบุ๋มก็สักอยู่คนเบากูอายุพูดยาโตรูปายุยุจะบาดีรูปายุมีอะไรมายุไม่เที่ยวเลยแต่ายุยุจะบาดีแต่大家如把用黑所以有阿用啦南阿用啦所以这个记来着如把用有这把木路有不得把用路所以我不得把用有东把我高开呀马不用离把的马把你的把这位的说话有批的一对不得把用所的阿用的有阿用没木不啦念啦他说阿用超酷嘛这么用真ธรรมยุสระยุยุลันนันลาสุยเตยกูเปลี่ยนจีธรรมยุทไถเตเตยาติอัจฉิ6บาရှိတယ်ดิစိတ်စေပတာทุกขุมานิพพานปัญญา6သင်ပြီးပြီလားဟုတ်တယ်လားဒါဆိုစိတ်ဆိုရင်လဲဓမ္မယုစေတသိက်ဆိုရင်လဲဓမ္မယုပတာဓာယုဆိုရင်လဲဓမ္မယုทุกขุมายุဆိုရင်လဲဓမ္မယုนิพพานတွေ့ရင်လဲဓမ္မယုปัญญาတွေ့ဒါနာမည်လေးမြင်လိုက်တာနဲ့ဘာအယုံဆိုတာဂျူနီအသေးစိတ်ပြောစိတ်ဘယ်လောက်လဲစိတ်86စိတ်တသိက်လို့ပြောရင်ရုပ်လို့တွေ့ရင်ရုပ်လို့တွေ့ရင်ပတာဓာယုတ်5ပါဒုက္ခမာယုတ်16ပါနေတယ်ဓမ္မယုံထိုက်တဲ့တရားသည်အကျေကောက်ရင်160ပါဟုတ်လားအကျဉ်း6ပါဒါကြောင့်စိတ်86ပါဆိုတာစိတ်တွေပြန်ပြီးတော့ငွေလျော်လို့ရတယ်စိတ်ကိုစိတ်နဲ့ပြန်ငွေလျော်တယ်ဒါကြောင့်ငွေလျော်เสียစိတ်ကအာယုံလိုက်ငွေလျော်တာကလိုက်အာယုံကိုငွေလျော်တဲ့စိတ်ဒါကြောင့်ရှေ့စိတ်ကိုနောက်စိတ်နဲ့ပြန်ကြည့်လို့ရတယ်ဟုတ်ပြီနော်အဲ့ဒီစိတ်မှာတွဲနေတဲ့စေတသိက်ကိုလည်းဒီစိတ်နဲ့ပဲအာယုံပြုတ်လို့မရဘူးလားသဘောပေါက်ပြီနော်ပြီးရရုပ်ပေါင်းက28ရှိတယ်ယုံ28ကို3ပုံပုံလိုက်ရင်ပတာရယုံ5ပါဟုတ်လားပတာရယုံ5ပါဂောစရယုံ9ပါနှစ်ခုပေါင်းရင်ယုတ်ပိုင်းမှာတင်ရတယ်ဩလာရိကာယုံ7ဟုတ်တယ်လားပတာရယုံ5ပါရေဂောစရယုံ9ပေါင်းလိုက်ရင်ဩလာရိကာယုံ7 28တည်းဟာဟဲ့7ကိုနှုတ်ရင်16အဲ့ဒါဒုက္ခမယုံ16ဟုတ်ရဲ့လားဒါဆိုရင်ရုပ်ကို3ပုံပုံလိုက်တဲ့အခါပတာရယုံ9ရယ်ဂောစရယုံ9ရယ်ဒုက္ခမယုံ16ရယ်ရှိတဲ့အထဲမှာပတာဒီနေရာမှာဂောစရယုံ9ပါပင်စာယုံလို့ယူလိုက်ရင်ပတာရယုံ9နဲ့ဒုက္ခမယုံ16ဆိုတဲ့ယုံနဲ့ဆက်တပါးဒီဓမ္မယုံပေါ့ဟုတ်လားနားလည်ရဲ့လားဂောစရယုံ9ပါကပင်စာယုံကျန်တဲ့ယုံ20နဲ့တပါးဒီဒါဆိုယုံ28ပါဆိုအာယုံဘယ်နှပါယုံ28လို့ပြောလိုက်အာယုံ6ပါယုံ28ထဲမှပတာရယုံ5ပါပဲဆိုရင်ဓမ္မယုံမဲသူခုမယုံ16ပါဆိုရင်ဂောစရယုံ9ပါဆိုရင်ပင်စာဒါဆိုယုံ28တခုတည်းသည်အာယုံ6နားလည်လားစိတ်86ပါဓမ္မယုံစိတ်ဆိုတဲ့တရားဒီအချင်းပြောပြောအကျယ်ပြောပြောဓမ္မယုံမယ်စေတသိက်52ဓမ္မယုံယုတ်28အာယုံ6နိဗ္ဗာန်1ဓမ္မယုံပညာ1ဓမ္မယုံလောကကြီးမှာတည်တည်တည်ထိုက်သောညီရဓမ္မတရား5ပါအာယုံဖွဲ့ကြည့်စိတ်86ပါဒီဓမ္မစေတသိက်52ပါးသည်ဓမ္မယုံ
တတိထယုံ28ပါးသည်6ပါးဟုတ်တယ်လားနိဗ္ဗာန်သည်ပညာသည်ဒါဆိုရင်ယုံ28ပါးမှကောစရာယု9ပါးသည်ပစ္စာယုံ7နဲ့ယုံ21ဖြစ်မဲ့ပတာဒယု9ဒုက္ခမယု16ပါးသည်ဒါဆိုရင်ဓမ္မယုံရင်းတူတာတွေအုပ်စုယူလိုက်ရင်စိတ်ရှိဆက်9ပါးသည်ဓမ္မယုံစေတသိက်52ပါးသည်ဓမ္မပတာဒယုံ9ပါးနဲ့ဓမ္မယုံဒုက္ခမယုံ16ပါးသည်ဓမ္မယုံနိဗ္ဗာန်သည်ဓမ္မယုံပညာသည်ဓမ္မယုံကောစရယုံ9ပါးသည်ပိစာခရီးပိစာယုံရဲ့ဓမ္မယုံရဲ့ပေါင်းရင်အာယုံချမြင်သွားလားဒါဆိုခုကျမကအာယုံနဲ့ဓွာရတိုက်ရင်ဖြစ်တဲ့စိတ်တွေအကြောင်းသင်ရတော့မှာဒါဆိုရင်အာယုံဒီ6ပါးရှိမယ်ဓွာရက6ပါးဆိုဓမ္မမိတ်ဆွေတို့ရဲ့မှတ်စုဝီထိမှာနံပါတ်1မှာအာယုံနဲ့ဓွာရမြင်လားလို့အဲ့ဒီမှာအာယုံအပေါ်မှာ6လို့ရေးရမှာဟုတ်လားဓွာရအပေါ်မှာလဲဒါဆိုရင်အာယုံနဲ့ဓွာရတိုက်ဆိုင်တော့အခါဖြစ်ပေါ်လာသောစိတ်ရဲ့အစဉ်အတန်းလဲ6မျိုးပေါ်လာမယ်ဟုတ်လားရှင်ဟုတ်လားဒါဆိုရင်အာယုံက6မျိုးဓွာရက6မျိုးဆိုရင်တိုက်ဆိုင်တဲ့စိတ်အစဉ်အတန်းလဲ6အဲ့ဒါဝီထိ6မျိုးသင်တော့မှာဟုတ်လားရှင်မြင်လားဒါကြောင့်ဝီထီပိုင်းကိုသိရင်6မျိုးဒီမှာဓမ္မမိတ်ဆွေများ projector တစ်ချက်ကြည့်အောင်ဝီထီဆိုတာအာယုံနဲ့ဓွာရတိုက်ဆိုင်တဲ့အခါမှာဖြစ်ပေါ်လာသောစိတ်တို့ရဲ့အစဉ်အဲ့ဒီမှာဝီထီရဲ့အတိတ်ဘယ်ကိုပြောပြပါဆိုရင်ကျမတို့ကမှတ်ခဲ့ရမှာကဝီထီရဲ့အတိတ်ဘယ်ကိုသိခြင်းရင်ဝီထီဆိုတာစိတ်တို့ရဲ့အစင်အတန်းအစင်အတန်းဆိုရင်စိတ်တို့ဤလို့လဲပါထားတဲ့အတွက်စိတ်တက်စိတ်လားစိတ်အများကြီးဖြစ်မယ်အစင်အတန်းဆိုတဲ့ကြောင့်လဲအများကြီးဖြစ်တော့ဒါကြောင့်စိတ်အစင်အတန်းကိုဝီထိလို့သုံးတဲ့နေရာမှာဘယ်စိတ်တွေလဲဆိုအာယုံက6ပါးဓွာရက6တိုက်ဆိုင်တဲ့အခါဖြစ်ပေါ်လာတဲ့စိတ်အစင်အတန်းလဲ6မျိုးပဲတင်တော့မှာနားလေပြီနော်ဒါဆိုရင်အာယုံ6ပါးကိုကျမတို့ပြန်စဉ်းစားရင်အာယုံ6ပါးဆိုသည်မှာရူပာယုံတတ္တာယုံကန္တာယုံရတ္တာယုံဖုဒ္ဓပာယုံဓမ္မဒွာရ6ပါးမှာမေကုန်မေမေဓွာရ6ပါးပကိမ့်မိုင်းဓွာရတင်ဟာတင်ပြီးပြီအာယုံ6ပါးပကိမ့်မိုင်းအာရမဏတင်ဟာမှာတင်ပြီးပြီဒါကြောင့်ကျွန်တော်တို့ဝီထိဘိုင်းဆိုတာပကိမ့်မိုင်းမပြီးပဲတင်လို့လုံးဝမရဘူးရှင်နားလည်ပြီနော်ဒါဆိုရင်ဓမ္မမိတ်ဆွေများစကုဓွာရရဲ့တရေကွာပါလေပတာဒါရုပ်လို့ပြောတဲ့အတွက်သူဒီဘာကြောင့်ဖြစ်တဲ့ရုပ်လဲကံကြောင့်ဖြစ်တဲ့ကမ္မစာရုပ်ဟုတ်တယ်လားဒါဆိုရင်သောတဓွာရဆိုတာသောတပတာဓာယုဂာဏဓွာရဆိုတာဇီဝဓွာရဆိုတာကာယဓွာရဆိုတာဒါဆိုရင်အဲ့ဒီဓွာရ6ခုတည်းကဟဲ့ဒီဓွာရ5ခုသည်ပတာဓာယု5ပါးမဟုတ်ဘူးလားဟဲ့ဒီပတာဓာယု5ပါးသည်ကံကြောင့်ဖြစ်တာဟုတ်ဘူးလားဒါဆိုကံတရားတွေလောက်တာတက်ရှိတယ်လားတက်မဲ့တယ်လားဒါဆိုရင်ဟရိပတာဒယုံ5ပါးသည်တက်ရှိတည်းရဲ့တန်တန်မှာဖြစ်တာဟုတ်လားရှင်အာယုံကြည့်ရူပာယုံဆိုတာအစင်မျိုးမျိုးအဲ့ဒီအစင်မျိုးမျိုးဆိုတာတက်ရှိမှာရောရှိလားတက်ရှိတွေမှာရောအစင်ရှိတယ်လို့တက်မဲ့အရာဝတ္ထုတွေမှာရောဒါဆိုရင်အစင်းဆိုတဲ့ရူပါယုံဒီတက်ရှိမှလည်းရှိတယ်တက်မဲ့မှလည်းရှိတယ်ဒါကြောင့်အစ္ဆတလည်းရှိတယ်ဗိဒါလည်းဒါကြောင့်လေတက်ရှိကျမတို့တန်တန်မှလည်းဝဏ္ဏရှိတယ်လေဟောဒီကင်ထားတဲ့ခဲနံမှလည်းဝဏ္ဏရှိတာပဲလေဟုတ်တယ်လားကျမတန်တန်မှလည်းတတ္ထရှိတယ်လို့သူတို့မှလည်းတစုံတစ်ခုကြောင့်တီးရင်တတ္ထရှိတယ်လေကျမမှရှိတဲ့တတ္ထကတော့စိတ်ဥဒ္ဓကြောင့်ဖြစ်ပေမဲ့သူ့မှရှိတဲ့တတ္ထကတော့ဥဒ္ဓကြောင့်ဖြစ်တာလေဟုတ်လားကျမမှလည်းကန္တရှိတယ်လို့သူ့မှလည်း
这妈妈的拉达西的路都嘛嘞？修了好些啦，还没修嘞，刚卡边呢。我那干达拉达没修啦，哎，阿威尼伯卡又修没修啦？哎，没修嘞。这妈妈拉达没修，他妈没睡眠嘛哦？不拉达过地界，下那也几里？这妈也拉达地界啦？他不表表你了，过拉达过年纪来哩。但是嘛是啦，是的哩，我那干那热带是的哩，好的啦，这妈妈哦不得吧是的啦，是的啦么是的啦，说马上不有礼拜日个，好啦，不成为阿婆的说话有的呀，不得吧有啥八的话哩，起码嘞不得吧是啦，马上不有礼拜日，都对天三的路下的阿婆的三路么样呗，不成为三路，地说三路，话有三路，他说因这么单单嘛嘞。阿悠悠阿爸是的路得没嘛哦，是的一对，第阿悠悠第阿爸说啦，果实啦有可能吧，好啦，得是嘛哦，得没嘛哦，哈你抓啦有阿爸噶咯，得是嘛呗，是的，干将皮的一对，这嘛没劲呢，阿悠悠阿爸呢，抓啦有阿爸嘛，白哈阿些阿几手呢，抓啦有噶阿些几手。抓拉手啦，干将皮的一对，干将石鼓，抓拉细的路，干将嘞石鼓不打他，别抓拉我们修啦。他说不打他有阿爸的一个压的，抓拉有的一些技术没，都落的干将皮的。他看身上人，不问谁都也送皮的，不问古别谁打谁，石鼓把的没拿抓拉啥，不问古别谁打看哪吒，不问谁说嘞干将皮打毛不啦。不为谁多也，啊，送我多的是，不送我跟他赔来，不为谁是狗巴出来干叫毛了。他说：“抓拉超苦呢，阿勇超苦嘛，没的，抓拉超苦。”他说：“阿勇呢，抓拉带的你呀嘛，阿勇啊，抓拉是有带的啦，抓拉阿勇是有别个的啦。”你查哪趟话没喏？阿勇呢，抓拉呢？该得说的呢，阿勇啊，抓拉是有拉拉拉，抓拉的呀，阿勇是有别个的了。他说的，阿勇的，是吧？都他妈没学如也，如巴勇的，这妈也是苦抓拉是拉嘛不？他妈没学如也，阿难的，这妈也多大抓拉是拉嘛不？他妈没学如也，阿难的，这妈也干那是拉嘛不？哎呀，咋的嘞？这妈也是花是拉的路，这妈也。石窟，这嘛也一生一旦那样的对起路来，铁路也多嘛，冇不啦？他说，阿友呢抓了在 ，for example， 如巴友呢石窟抓了带来的，所以一生一旦你拉没冇不啦？拉没一生一旦为铁路都能那样嘛？如巴友为铁路开门啦，石窟抓了为铁路开门啦，把账开的来说，谁阿妈的没表来给我抵押呢？好对了，这嘛的话。对那大门多啦，如巴有那石窟多啦，带啥也劈拉的，谁先占过石窟多啦？为铁路考验的，怕长嘞。所以如巴有那石窟多啦嘛，石窟多啦，所以石窟不打啦的，不打那家的，都打错呢耶。如巴有那不老实实拉带路，来看路，哪来啦？他说石窟多啦。为提出的谁是男女匹配？如巴有那石窟多啦，那窟太大哦。如巴有那么么白白呢？石窟多啦，为提那么白啦，都面没来皮的白啦。但我变多，他妈没睡眠。过夜干你说不如慢慢表达不？第二嘛 ，A S C 古路沙丁文亚比没，那我们的第六亚姐嘛，啥嘛？好的了，干这亚么表难哩？第二嘛 ，ACC 对咱这路也比没闹你家人，啊，亏那边几斤几样没？哎妈咪，大叔给啥的酷酷便宜？谁问啥龙眼咯？怎么当路干脆闹？咱比如来口几斤几没？那说亏歪几斤几没？谁喊那第二嘛来定下罗没？再看这里家来定位不罗嘛没压罗呗呢？啊，涨涨涨！那俺也差的怕的多呀，那里西瓜也龙眼贵呢。再看这里钱嘛也给啥的？问啦，我们啦没问啦。他说，哎哩，哎对对，闹你嘛地里没路，钱嘛他呢？第二。啊！得信的人，第二的，但冇吸收没。过年得信的面嘛，第一天第一天的，就嘛如不讲嘞，表多阿贝没。他妈没说罗，作为第一天咯，第二冇表罗。那我等起嘛，第二没收的，没有露露面罗。过一切嘛，将我收的那样嘛，啊，票收啦，银啊收啦，收银。
အရင်ကဆုတ်တာအကောင်းဆုံးပဲနော်အဖျားကမှတဖျားဖျားတဖြည်းဖြည်းချင်းသွားပြီးတော့မချိုရာနေဖြည်းဖြည်းစားပြီးအချိုဆုံးနောက်မှအရသာခံစားမယ်ဆိုရင်အချိုဆုံးအချိန်လေးအသက်ရှင်ကောင်းတာပေါ့အချိန်ကတိုနေတော့အရင်ကပဲဆုတ်လိုက်မကောင်းတဲ့ဖျားလွတ်ပလိုက်တော့နောက်တစ်ချောင်းဆုတ်ဒီလိုသွားရောမယ်ဟုတ်တယ်လားတက်တန်းနေရာတိတ်တူသွားပြီလေဒါကြောင့်ကျမတို့လည်းတည်တင်တည်တိုက်တာကိုဒါကျမဆရာဆံမတွေလည်းအခုအတန်းတက်နေတာကိုတက်နေကြတယ်ဓမ္မမိတ်ဆွေတို့လည်းသင်ရင်းနဲ့ record လဲယူရင်းနဲ့တခါလဲကျမပြောသွားတာဒါကြောင့်ရူပါယုံနဲ့စကုထွာရာတိုက်တာချင်းအတူတူရူပါယုံဝီထိလို့လဲခေါ်လို့ရတယ်စကုထွာရာဝီထိလို့လဲခေါ်လို့ရပါရဲ့နဲ့ဘာကြောင့်စကုထွာရာဝီထိလို့ခေါ်တယ်လဲလို့သူများမေးရင်ဓမ္မမိတ်ဆွေတို့တယောက်မှမမေးဘူးကျမစာသင်တာအနှစ်40တယောက်မှလာမမေးဘူးဆရာမဘာလို့ရူပါယုံဝီထိလို့မခေါ်တယ်လဲလို့တယောက်မှမမေးဘူးနော်အဲ့ဒါကြောင့်ကျမကလည်းမမေးတဲ့အတွက်ကြောင့်ခုပြောတာနော်စကုဒွါရဝီထိလို့ခေါ်ရတာကစကုဒွါရသည်မိမ့်မဲ့ပဒါနစကုဒွါရဆိုတဲ့စကုပတာရမရှိသေး၍ရူပါယုံကတစ်ချိန်လုံးရှိနေမယ်သို့သောစကုဒွါရဝီထိဖြစ်ခွင့်မရဘူးတတယုံနေဘလောက်ရှိရှိသောတပတာရသာမရှိရင်သောတဒွါရဝီထိဖြစ်ခွင့်မရှိတဲ့အတွက်မိမ့်သည်ဟဲ့ဒွါရ6ပါးပဲအဲ့ဒီဓွာရ6ပါးမှာရုပ်ဓွာရ5ပါးလည်းကန့်ကြောင်ဖြစ်တယ်လို့နံဓွာရတပါးတည်းကလည်းကန့်ကြောင်ဖြစ်တော့စိတ်ပဲဟုတ်လားသဘောပေါက်သလားဟာဒီဘက်ကရူပါယုံတို့ဘာတို့ဒီကန့်ကြောင်ဖြစ်တာလားဆိုရင်တယုတ်ကြေတဲ့သူဆိုရင်ရူပါယုံရဲ့တတ္ထာယုံဆိုတာကစိတ်နဲ့ဥဒုကြောင်ဖြစ်တာဟုတ်လားရူပရဲ့ဂန္ဓရဲ့ရတ္တရဲ့ဖုဒ္ဓဘဆိုတာမဟာဘုတ်လေအဲ့ဒါဒီမဟာဘုတ်ယုတ်လေးပါဝဏ္ဏဂန္ဓရတ္တဩဇာခဏထတို့ဒီကံစိတ်ဥဒုအဟာရအကြောင်းလေးပါကြောင့်ဖြစ်ညင်နေရမှာအဲ့ဒါရုပ်ပိုင်းကြည်တဲ့အတွက်ပြောလို့ရတာဟုတ်ပြီနော်ဒါကြောင့်ဟရိဘက်ကဒွါရ6ခုကတော့ကံအကြောင်းတရားတစ်ခုတည်းကြောင့်ဖြစ်တော့ရုပ်တရားနဲ့နာမ်တရားဟုတ်လားဒီဘက်ကအာယုံ6ပါးမှာတော့အကြောင်းလေးပါကြောင့်ဖြစ်တဲ့အာယုံတွေရှိသလိုအကြောင်း2ပါးကြောင့်ဖြစ်တဲ့ရုပ်အာယုံလည်းရှိတယ်။နောက်လေသာဒါတွေကဓမ္မယုံဆိုတော့အကျေကြီးဖြစ်သွားပြီပေါ့နော်ထားလိုက်ကြစို့ဒီထိနားလေလားဒါဆိုရင်ရူပါယုံနဲ့စကုဒွါရတိုက်တဲ့အချိန်မှာဖြစ်လာသောစိတ်အစဉ်အတန်းကိုဘာလို့နာမည်ပေးမလဲဝီတီဝီတီဆိုတဲ့စကားလုံးမြင်စိတ်အစဉ်အတန်းဆိုတဲ့အဓိပ္ပာယ်ဟုတ်ပြီနော်အဲ့ဒီစိတ်အစဉ်တန်းဒီဘာကြောင့်ဖြစ်လာတဲ့စိတ်အစဉ်တန်းလဲကန့်ကြောင့်ဖြစ်တာမဟုတ်တော့ဘူးအာယုံနဲ့ဒွါရတိုက်ဆိုင်ဒါဆိုရင်အဲ့ဒီမှာမှတ်စုစာအုပ်ထဲမှာပါနေတဲ့ဝီထိရဲ့အဓိပ္ပာယ်ရပါပြီလားအဲ့ဒါစာမေးပွဲမှာတအားမေးတဲ့အတွက်စက်တားပါဓမ္မမိတ်ဆွေများဝီထိဆိုတာစကြရတော့မယ်ဝီထိဆိုသည်မှာအာယုံနဲ့ဒွါရအာယုံနဲ့ဓွာရတိုင်ရင်ဖြစ်လာတဲ့စိတ်တို့ဒီအစဉ်အတန်းကြီးဖြစ်တတ်တဲ့အတွေ့ဝီထိလို့ခေါ်ပြီးတော့အတိတ်ကံကြောင့်ဖြစ်တဲ့စိတ်တွေကတော့အစဉ်အတန်းမဖြစ်ဖဲနဲ့အတိတ်ကံကြောင့်ဖြစ်တဲ့ပဋိသင်္ဍိစိတ်ဘဝင်စိတ်သုတိစိတ်ကအစဉ်အတန်းကြီးဖြစ်တာမဟုတ်ဘူးဒါကြောင့်သူတို့ဒီဝီထိလို့ခေါ်လို့မရတဲ့အတွေ့ဝီထိမုတ်စိတ်လို့သုံးတယ်ဟုတ်လားဝီထိမုတ်စိတ်နော်ဝီထိဝီမုတ်စိတ်တော့ကြာဝီထိမုတ်စိတ်အဝီထီးကမုတ်စိတ်ရှိတဲ့အတွက်အထီးပဲနေမှာပဲဒီလိုသွားယူနေဦးမယ်ဓမ္မမိတ်ဆွေတို့ကနားလေလားဝီထီးဝီမုတ်စိတ်ဝီထီးကလွတ်တော်စိတ်အဲ့ဒီဝီထီးမဟုတ်တဲ့ဝီထီးမုတ်စိတ်တွေပြတဲ့အပိုင်းကိုဝီထီးမုတ်ပိုင်းလို့ပုံပိုင်းကိုခေါ်တာနားလေပြီလားဝီထီးမုတ်ပိုင်းဆိုတာပုံပိုင်းပုံပိုင်းလို့လည်းခေါ်တယ်ဝီထီးမုတ်ပိုင်းခေါ်အဲ့ဒီဝီထီးမုတ်ပိုင်းဒီအတိတ်ကံကြောင့်ဖြစ်သောပဋိသင်္ဍိနဲ့သုတိစိတ်တွေကိုအဓိကပြတဲ့အတွက်ဝီထိမုတ်စိတ်လို့သုံးတယ်။အခုတိုင်းကအာယုံနဲ့ဓွာရတိုက်ရင်ဖြစ်တဲ့စိတ်အစဉ်တန်းတွေပြမှာမဟုတ်တဲ့အတွက်ဝီထိပိုင်းလို့ခေါ်တာ။နားလည်ပြီနော်။ဒါဆိုရင်ဝီထိအဲ့တော့မှတ်စုစာအုပ်မှာဒုတိယထပ်ကြည့်ရင်လူတို့ဤသွားရလန်းခရီးသည်ရွာစဉ်ကိုမကျော်ပဲအစင်သွားပြီတကယ်တော့တကယ်တော့ပါရင်ဥပမာပဲဒါကြောင့်လက်သေးခွင့်နဲ့ထည့်ပလိုက်ရတယ်လူတို့ဤရနဲ့စာမယ်လူတို့ဤသွားလာရလန်းခရီးသည်ရွာစဉ်ကိုမကျော်ပဲအစင်သွားပြီတကယ်တဆိုအဲ့ဒီရေးသားထားတဲ့အချိန်တုန်းကရေးသားထားတော့ဆရာတို့ဒီရွာတွေပဲရှိခဲ့တာလေအခုကျတော့ဓမ္မမိတ်ဆွေတို့ကမြို့မှာနေရင်လည်းအတူတူပဲပေါ့ဟုတ်တယ်လား
ရန်ကုန်ကနေမန္တလေးကိုသွားမယ်ဆိုရင်ကျွားစင်မျိုးစင်တွေကိုမကြော်ပဲသွားတယ်လို့ပဲဓမ္မမိတ်ဆွေတို့အိမ်ကနေပြီးတော့ဒီသင်တန်းကျောင်းကိုလာမယ်ဆိုရင်လဲမှတ်တိုင်နေကြော်လို့မရဘူးအစင်တိုင်းဖြတ်ခဲ့ရတာပဲဟုတ်တယ်နော်ဘယ်ဘက်ကလာလာကိုဒီတိုင်းပဲသွားရတယ်လို့ပဲတဲ့ဒီလိုပဲထုတ်အတူဝီတိမှာပါတဲ့စိတ်အစင်တန်းတို့သည်ဘသူကဘလို့ဘာစိတ်ပြီးရင်ဘာစိတ်ဖြစ်ပါစေလို့ဖန်ဆင်းပြီးဖြစ်တာမဟုတ်ပါဘူးတဲ့သူတို့သည်စိတ်တို့ရဲ့အမှန်သဘောတိုင်းဖြစ်တာကိုစိတ်တနိယာမလို့သုံးတယ်နော်လောကကြီးမှာနိယာမတရားတွေရှိတယ်ကောင်းတာလုပ်ရင်ကောင်းတဲ့အကျိုးတွေဖြစ်လိမ့်မယ်မကောင်းတာလုပ်ရင်မကောင်းတဲ့အကျိုးတွေဖြစ်မယ်ဟုတ်ပြီနော်အဲ့ဒါဒီကံမနိယာမပဲတဲ့ကံမနေရမှာဟုတ်လားရှင်။နွေရသည်မှာပူလိုက်မယ်။စောင်းရသည်မှာအေးလိုက်မယ်။မိုးရသည်မှာပူတလဲအေးတလဲဖြစ်လိုက်မယ်။အတ္တသည်ဥဒုနေရမှာလို့သုံးတယ်။တရက်စေကနေတရက်ပင်ပေါက်မယ်။ဟုတ်တယ်လား။တံမြာစေကနေတံမြာပင်ပေါက်မယ်။အဲ့ဒါဘီစနေရမှာတဲ့။ဟုတ်တယ်နော်။ဒီလိုပဲဘယ်စိတ်ပြီးရင်ဘယ်စိတ်ဖြစ်မယ်ဆိုတာသည်စေတနိယအဲ့ဒီနိယမဆိုတာအမှန်တရားတွေပဲအဲ့ဒီအမှန်တရားတို့ဒီလောကဓမ္မတာတိုင်းရှိ ਉ နေမယ်ဘသူဘဝဖန်ဆင်းထားမှုကြောင့်ဖြစ်တာမဟုတ်ပါဘူးတဲ့နားလည်ပြီနော်အဲ့ဒါနိယမတွေအကြောင်းသင်တော့အခုဝီထိမှာပါနေတဲ့စိတ်အစင်တန်းနေသည်ဘယ်စိတ်ပြီးမှဘယ်စိတ်ဖြစ်မယ်ဆိုတာဒီစေတနိယမပဲတဲ့ကြော်လို့မရဘူးတဲ့ဒါကြောင့်စေတနိယမအတိုင်းဖြစ်တော့စိတ်တို့ဤအစင်သည်လဲဖြစ်တင်သောစိတ်တစ်ခုနှင့်တစ်ခုကိုမကြော်မူ၍တစ်ခုပြီးတစ်ခုအစင်တန်းဖြစ်တတ်သောကြောင့်လေဝီထိမိပါဤဆိုဝီထိ definition ကတစ်ကဲနှစ်ကဲရှိမယ်ဆိုရင်ဘယ်ဟာလွယ်လဲလွယ်တာပဲကြက်မယ်နားလည်ပြီလားရပြီနော်လွယ်တာပဲကြက်လိုက်ရမလားမရဘူးလားအဲ့တော့ဓမ္မမိတ်ဆွေတို့တစ်ကြက်မယ်လို့သိကြပြီးသားသိသွားပြီနားလည်ပြီနော်ဒါဆိုဝီထိ definition သိသွားပြီဆိုရင်ဓမ္မမိတ်ဆွေများမကုဏတင်တာလေးကိုကျွန်မမှတ်စုလေးရေးထားခဲ့တယ်စိတ်သည်နှစ်မျိုးရှိပါတယ်ဒါကျွန်မတို့သိပြီးသားအတိတ်ကံကြောင့်ဖြစ်တဲ့စိတ်လည်းရှိတယ်အာယုန်နဲ့ဓာရတိုက်စာရေးလည်းဖြစ်သောစိတ်ရှိတယ်စိတ်မှန်သမျှသည်အာယုန်ကိုမွေးလျော်ကြစမြဲပဲအတိတ်ကံကြောင့်ဖြစ်တဲ့စိတ်သုံးမျိုးရှိမယ်ပဋိတန်တေစိတ်ကဲဘဝင်စိတ်ကဲသုတိစိတ်ဘဝတစ်ခုမှာပဋိသင်္ဍေစိတ်သည်တစ်ကြိမ်ပဲဖြစ်တယ်ဟုတ်လားအတိတ်ကံရှိတဲ့၍ဘဝဟောင်းနဲ့ဘဝအတိတ်ကိုဆက်ဆက်ချင်းအလုပ်ကိုသူလုပ်တယ်ကံကုန်သွားရင်ရထားတဲ့ဘဝရှော့ချပျက်စီးတဲ့သုတိစိတ်သည်လည်းဘဝတစ်ခုလုံးမှာတစ်ကြိမ်ပဲဖြစ်ပေမဲ့ကံအရှိန်ရှိတဲ့၍ရထားတဲ့ဘဝကိုတည်တံ့အောင်စောက်ရှောက်တာကိုဘဝင်စိတ်ကတော့အကြိမ်အများကြီးဖြစ်တယ်ဒါဆိုအခုအချိန်မှာအာယုန်နဲ့ဓွာရမတိုက်နေသည်များသည်ဘဝင်စိတ်ကြီးရှိနေမှာပဲဟုတ်ပါလားဘဝင်စိတ်မရှိရင်သုတိစိတ်ဝင်သေးမှာလေအဲ့တော့ဓမ္မမိတ်ဆွေများဘဝင်စိတ်မရှိကြတော့ဘူးလားအေးဒါဆိုအခုချိန်ကဘဝရေးကိုစောင့်ရှောက်နေတဲ့ဘဝင်စိတ်ဖြစ်နေတယ်နားလည်ပြီနော်အဲ့တော့အဲ့ဒီပဋိသင်္ဍေစိတ်အတိတ်ကံကြောင့်ဖြစ်တဲ့ပဋိသင်္ဍေဘဝင်သုတိစိတ်တို့သည်ဘာကိုအာယုန်ပြုလဲပြီးခဲ့တဲ့ဘဝမရဏတဏ္ဏသောတေကံဤအချိန်မှာထင်လာတဲ့ကံတော်၎င်းကမ္မနိမိတ်တော်၎င်းဂတိနိမိတ်တော်၎င်းသုံးပါးတည်းကတပါးပါးကိုအာယုန်ပြုပဋိသင်္ဍေစိတ်ကကံကိုအာယုန်ပြုရင်ဘဝင်စိတ်ကလည်းသုတိကလည်းပရိသန္ဓေစိတ်ကဂရိနမိတ်ကိုအာယုံပြုရင်ဘဝင်သုတိရလေဂရိနမိတ်ပဲအဲ့တော့အခုအချိန်မှာအခုဝီထိပိုင်းကိုသင်တဲ့အခါမှာအတိတ်ကံကြောင့်ဖြစ်တဲ့ပရိသန္ဓေစိတ်ကြောင့်မသင်တော့ဘူးအတိတ်ကံကြောင့်ဖြစ်တဲ့သုတိစိတ်အကြောင်းဒီဝီထိမုတ်ပိုင်းဆိုတဲ့ပုံပိုင်းမှာသင်ပြီးပြီဖြစ်တဲ့အတွက်ကြောင့်အခုကျမတို့သင်မှာအတိတ်ကံကြောင့်ဖြစ်တဲ့စိတ်၃မျိုးတည်းကဘဝင်စိတ်အကြောင်းသင်မယ်ဘဝင်စိတ်ဒီအတိတ်ကံကြောင့်ဖြစ်တဲ့ဘဝင်စိတ်ဒီဘာကိုအာယုံပြုကံကမ္မနမိတ်ဂရိနမိတ်တွေသုံးပါးတို့တွင်တစ်ပါးပါအဲ့ဒီကံကမ္မနမိတ်ဂရိနမိတ်သည်ဘယ်တုံးကအာယုံလဲအတိတ်အတိတ်အာယုံဒီထိနားလည်ပြီနော်အဲ့ဒီအချိန်မှာပစ္စုတ်ပံအာယုံတစ်ခုခုသည်ဓွာရမှာတိုက်ဆိုင်တဲ့အခါဖြစ်ပေါ်လာတဲ့စိတ်အစဉ်အတန်းကိုဘာလို့ခေါ်လဲဝီထိလို့ခေါ်တယ်နားလည်ပြီနော်အဲ့တော့
အာယုန်နဲ့ဒွါရမတိုက်တဲ့အချိန်တုန်းကဘာစိတ်ရှိလဲဆိုဘဝင်စေအာယုန်နဲ့ဒွါရမတိုက်စင်မှာအတိတ်ကံကြောင့်ဖြစ်နေတဲ့ဘဝင်စိတ်ကြီးဖြစ်တယ်ဘဝင်စိတ်ဆိုရင်စိတ်ဆိုတာအကြာကြီးမနေဘူးလေစိတ်တက်ခဏတက်ချက်ခဏငယ်၃ချက်ဆိုချုပ်မှာဟုတ်ဘူးလားအဲဆိုဘဝင်စိတ်ကလေးဒီဥပ္ပတိဘင်လို့ပြောတာနဲ့ချုပ်သွားရင်နောက်ဘဝင်စိတ်ကဆက်ဖြစ်မယ်ပထမဆုံးစားဖြစ်တဲ့ဘဝင်ကိုပထမဘဝင်လို့ခေါ်ကြောင်းရုပ်ပိုင်းတော့အသင်ပြီးပြီမှတ်လားပြီးရင်ဒုတိယဘဝင်တတိယဘဝင်နေနဲ့အခုလေတစ်စိတ်ပြီးရင်တစ်စိတ်ဖြစ်နေအဲ့ဒီဘဝင်တွေကဒီဘာကိုအာယုံပြုတ်လဲအတိတ်တုန်းကကံကိုယ်တော်၎င်းကမ္မနမိတ်တော်၎င်းဂရိနမိတ်တော်၎င်းတဘာဘာကိုအာယုံအဲ့ဒီလိုအာယုံပြုတ်နေရာကနေပြီးတော့တဲ့ပိစုတ်ပံအာယုံ6ခုသည်ဒွါရ6ခုလာတိုက်မယ်တဲ့အာယုံနဲ့ဒွါရတိုက်တော့မယ်အဲ့ဒီအာယုံ6ခုကိုလေကျမမြင်အောင်ခွဲလိုက်ရင်အာယုံ6ခုတဲကပိစာယုံကယုတ်ဓမ္မာယုံကယုတ်ကောဏံယောနိဗ္ဗာန်ယောပြဉ္ညက်ကောဟုတ်လားပြီးရင်ဒွါရ6ခုမှာလေပိစဒွါရယုတ်တဲ့ဒွါရမနောဒွါရကနံတက်တက်ဆိုရုပ်အာယုံနဲ့ရုပ်ဒွါရလွယ်လွယ်ပြောရင်ပင်စာယုံနဲ့ပင်စဒွါရတိုက်တာလည်းရှိလိမ့်မယ်ပင်စာယုံနဲ့ပင်စဒွါရလို့ပေါင်းပြောပေမယ်တဲ့ဓမ္မမိတ်ဆွေတို့ကခွဲသိရလိမ့်မယ်ရူပာယုံလို့ပြောရင်စကုဒွါရလို့တန်းသိရမယ်တဒ္ဓါယုံဟေ့လို့ပြောရင်လက်ခံနဲ့အာယုံနဲ့ဒွါရတိုက်ရမှန်းမယ်ဟုတ်ပါလားဂန္ဓာယုံလို့ပြောရင်ရာတာယုံလို့ပြောရင်ဟုတ်ပြီနော်ပထဝီဖုထဘာယုံလို့ပြောရင်ရောကာယဒွါရတေဇောဖုထဘာယုံပြောလေကာယဒွါရဘွာယောဖုထဘာယုံပြောလေဖုထဘာယုံရုပ်သုံးပါးရဲ့တဘာဘာလာရင်ကာယဒါကြောင့်ပိစာယုံနဲ့ပင်စဒွါရလာတာရှိမယ်ကြံနေတဲ့ဓမ္မာယုံနဲ့မနောဒွါရလာတာရောမရှိဘူးလားဒါဆိုရင်အာယုံနဲ့ဒွါရလာတိုက်ပြီဆိုရင် for example အနေနဲ့တဲ့ရူပာယုံခုပိစုတ်ပံပိစုတ်ပံကိုကျွန်မအတိုလေးရေးလိုက်တယ်ပိစုတ်ပံရူပာယုံတစ်ခုကကျွန်မတို့ရဲ့စကုပတာရဆိုတဲ့စကုဒွါရကိုလာတိုက်ပြီဆိုပါဆိုတဲ့လာတိုက်ရင်အာယုံသည်စိတ်ကအဲ့ဒီအာယုံနဲ့ဒွါရမတိုက်ခင်မှာဘာစိတ်ရှိနေလဲဆိုဘဝကြီးကိုတည်တတ်အောင်စောင့်ရှောက်တဲ့ဘဝင်စိတ်ကြီးဖြစ်ဟုတ်ပြီနော်အဲ့ဒီတော့ဖြစ်နေရာကနေအခုအာယုံနဲ့ဒွါရတိုက်တော့မယ်ဆိုရင်တဲ့အာယုံနဲ့ဒွါရတိုက်ပြီဆိုတာနဲ့စိတ်ဒီအစင်အတန်းကြီးဖြစ်ရမှာတဲ့နော်အဲ့တော့အစင်တန်းကြီးဖြစ်တဲ့နေရာမှာအာယုံနဲ့လာတိုက်တဲ့နေရာအာယုံကဒွါရစီလာနေတယ်လာတဲ့နေရာမှာပိစုတ်ပံရူပာယုံကစကုဒွါရဆိုတဲ့မျက်စိကိုလာနေတဲ့အချိန်မှာကျမတို့ရဲ့အရင်ဖြစ်နေတဲ့စိတ်ကအတိတ်ကံကြောင့်ဖြစ်တဲ့ဘဝင်စိတ်တွေဖြစ်မနေဘူးလားအဲ့ဒီဘဝင်စိတ်ဒီဘာကိုအာယုံပြုနေလဲကံကမ္မနမိတ်ဂရိနမိတ်အာယုံကိုအာယုံပြုနေအာယုံကဘဝင်စိတ်ကြီးကကံကမ္မနမိတ်ဂရိနမိတ်ကိုအာယုံပြုနေတဲ့အချိန်မှာပဲပိစုတ်ပံရူပယုံတစ်ခုကကျမတို့ရဲ့စကုဒွါရကိုလာတိုက်တဲ့အချိန်မှာအာယုံဒီနှစ်ခုဖြစ်နေပြီကံကမ္မနမိတ်ဂရိနမိတ်အာယုံလည်းရှိနေတယ်အဲ့ဒီအာယုံကိုအာယုံပြုနေတဲ့ဘဝင်စိတ်ကြီးကလည်းရှိနေတယ်ဒါပေမဲ့အဲ့ဒီဘဝင်စိတ်ကြီးကကံကမ္မနမိတ်ဂရိနမိတ်ကိုယူနေတဲ့အချိန်မှာပဲရူပါယုံတစ်ခုကစကုဒွါရကိုလာတိုက်တဲ့အချိန်မှာလာတိုက်လိုက်တဲ့ရူပါယုံကပိစုတ်ပံဘဝင်စိတ်ယူနေတာကအတိတ်ကံကမ္မနမိတ်ဂရိနမိတ်ကိုလှမ်းမယူရင်းနဲ့ပိစုတ်ပံအာယုံကိုမယူနိုင်ဘဲနဲ့အတိတ်တုန်းကကံကမ္မနဲ့ဂရိနမိတ်ကိုပဲလှမ်းယူပြီးတော့အဲ့ဒီဘဝင်စိတ်တစိတ်ကဥပ္ပတိပင်ရဲ့လို့ချုပ်သွားပါလိမ့်မယ်တဲ့အဲ့ဒီဘဝင်စိတ်ကိုအတိတ်ကကံကမ္မနမိတ်ဂရိနမိတ်ကိုယူရင်းနဲ့ဥပ္ပတိပင်ရဲ့လို့ချုပ်သွားတဲ့ဘဝင်စိတ်မို့လို့အဲ့ဒီဘဝင်စိတ်ကိုအတ္တဘဝင်စိတ်လို့ခေါ်လိုက်တယ်ဟာဒီအတ္တဘဝင်စိတ်ဒီဘာအာယုံကိုယူလိုက်တာလဲအတိတ်ကကံကမ္မနမိတ်ဂရိနမိတ်ကိုယူလိုက်တယ်။အဲ့ဒီအချိန်မှာဘာအယုံထင်းနေပြီလဲ။ပိစုတ်ပံရူပါယုံကဒွါရကိုထင်းနေပြီ။အဲ့ဒီအချိန်မှာအာယုံနဲ့ဒွါရတိုက်တဲ့စိတ်အစဉ်တန်းမလာသေးခင်မှာမူလဖြစ်နေတဲ့ဒီဘဝင်သည်အတိတ်ကံကြောင့်ဖြစ်နေတဲ့ဘဝင်စိတ်တွေကိုကျမတို့ကအတိတ်ကံကြောင့်ဖြစ်တဲ့ဘဝင်မို့လို့သူ့ကိုနာမည်လွယ်ကူကွဲလွဲအောင်ပြောရင်မူလဘဝင်လို့နာမည်ပေးလိုက်။မူလဘဝင်မူလရှိနေတဲ့ဘဝင်မှာ
အဲ့ဒီမူလဘဝင်တို့ဒီကံကမ္မနမိတ်ဂရိနမိတ်ကိုအာယုံပြုတဲ့အချိန်မှာပစ္စုပန်ရူပါယုံကစကုဒွါရကိုလာတဲ့အချိန်မှာအဲ့ဒီဘဝင်စိတ်ဒီမိမိယူနေချာအတိတ်အာယုံကိုယူရင်းနဲ့ပဲပစ္စုပန်အာယုံကိုမယူနိုင်ပဲဥပတ်ထီးပင်ရယ်လို့ချုပ်သွားရတဲ့အတွက်အဲ့ဒီဘဝင်ကိုအတီတဘဝင်အတီတဆိုတာအတိတ်အတိတ်အာယုံကိုယူရင်းနဲ့ပဲပစ္စုပန်အာယုံကိုမယူပဲချုပ်ပြောက်သွားတဲ့ဘဝင်ကိုဘာလို့ခေါ်လဲအတ္တိတဘာအာယုံကိုလွန်လိုက်ရလဲမယူလိုက်ရလဲပစ္စုပန်အာယုံကိုမယူလိုက်ရပဲအတိတ်အာယုံကိုယူရတဲ့အတွက်အတ္တိတဘဝင်လို့လဲခေါ်တယ်အတိတ်အာယုံကိုယူတဲ့ဘဝင်မဟုတ်လို့အတ္တိတမူလဘဝင်ကဘာအာယုံကိုယူလဲကံကမ္မနမိတ်ဂရိနမိတ်ကိုယူတယ်အခုဘဝင်ကကြတော့အတိတ်တုန်းကကံကမ္မကိုယူတဲ့ပစ္စုပန်အာယုံကိုမယူပဲနဲ့လွန်ခဲ့ရတဲ့အတွက်အဲ့ဒီအတ္တိတဘဝင်ကိုပစ္စုပန်အာယုံကိုလွန်ရတဲ့အတွက်လွန်ဘဝင်လို့လည်းခေါ်တယ်ပစ္စုပန်ဟာဒီရူပာယုံကိုလွန်ခဲ့ရတဲ့အလွန်ဘဝင်သူဒီဘာအာယုံကိုယူလိုက်လဲအတိတ်ကံကမ္မနမိတ်ကိုယူတဲ့အတွက်အတ္တိတဘဝမူလဘဝင်မဟုတ်ဘူးနော်အတ္တိတဘဝင်ပစ္စုပန်အာယုံကိုလွန်ခဲ့ရတဲ့အကျော်လွန်ပလိုက်ရတဲ့အတွက်လွန်ဘောအဲ့ဒီစိတ်ကလေးကဥပ္ပတိပင်လဲချုပ်သွားရောနောက်တဲ့စိတ်ကလဲဘဝင်มาပဲတဲ့ဟုတ်ပြီเนาะအဲ့ဒီဘဝင်ဘာလို့ဆိုဒီအစဉ်တန်းကြီးဖြစ်ဖို့ကရူပယုံစကုဒ္ဒရာဘောမှာထင်းထင်းရှားရှားဖြစ်มาသူဖြစ်တော်มาဦးအဲ့ဒီအချိန်မှာနောက်တဲ့စိတ်ကဘဝင်ပဲတဲ့အဲ့ဒီဘဝင်စိတ်ကကြတော့တဲ့အတိတ်မိမိယူနေကြကံကမ္မနမိတ်အာယုံကတခုပစ္စုပန်အာယုံကတခုမှာအတိတ်ဆိုတာဘဝကြီးအများကြီးอ่ะဟုတ်တယ်လားပြီးခဲ့တဲ့ဘဝကတည်ပြီးတဲ့ဘဝကအာယုံပစ္စုပန်ထင်လာတဲ့ရူပါယုံနှစ်အာယုံရှိတဲ့အခါမှာစိတ်ဆိုတာတအာယုံနဲ့ရှိရင်မလှုပ်ရှားဘူးလေဟုတ်တယ်နော်အာယုံများရင်စိတ်လှုပ်ရှားတယ်စာကြည့်ရင်ကောင်းမလားအိပ်ရင်ကောင်းမလားစာကြည့်ရင်ကောင်းမလားတီဗီကြည့်ရင်ကောင်းမလားဟုတ်ပြီလားသူ့ရွေးရင်ကောင်းမလားသူ့ယူရင်ကောင်းမလားရွေးစရာများလိုက်စိတ်လှုပ်ရှားတယ်လေဒီလူကလည်းမစိုးဘူးဒီလူကလည်းမစိုးဘူးဝါလည်းချွတ်တော့မယ်ဆိုတော့ဘယ်သူ့ကိုရွေးရင်ကောင်းမလဲရွေးစရာ choice ရများနေစိတ်လှုပ်ရှားတယ်လေသူ့လှုပ်ရပါလဲသူကကောင်းတာလေးရလဲရှိတယ်ဒီတယောက်ကြည့်ပြန်တော့လဲမကောင်းတာလေးရလဲရှိတယ်ကျန်တာလဲကောင်းတယ်နောက်တစ်ယောက်ကပါပေါ်ပြီဆိုပိုတော်မလှုပ်ရှားလားမလှုပ်ရှားအာယုံများရင်စိတ်လှုပ်ရှားတယ်လှုပ်ရှားတာကိုပါဠိလိုစလနာလို့တောင်းတယ်စလနာဆိုတာပါလေလှုပ်ရှားမှတ်ထားတယောက်တယောက်ငါစိတ်လှုပ်ရှားတယ်ဟဲဆိုငါစလနာဖြစ်နေတယ်မှတ်ထားနော်နားလေပြီနော်လှုပ်ရှားတာကိုဘာလို့သုံးလဲအဲအခုဒီဘဝင်ကဒီဘဝင်ကကြတော့အတိတ်ကံကမ္မနမိတ်ကိုယူရင်ကောင်းမလားပစ္စုပန်အာယုံကိုယူရင်ကောင်းမလားဘယ်အာယုံယူရင်ကောင်းမလဲလို့စိတ်ကလှုပ်ရှားလာတဲ့ဘဝင်မှုလို့သူ့ကိုဘဝင်ကဆက်လက်စိတ်သာလှုပ်ရှားပေမဲ့ तू ကဘာပဲအာယုံပြုရလဲဘဝင်ဖြစ်တဲ့အတွက်ကံကမ္မနမိတ်ဂရိနမိတ်ကိုပဲယူရင်းနဲ့ပဲယူသာယူနေရတိတ်မကြိုက်တော့လေအတိတ်ကလေးကို तू ကမျက်စိကြနေအတိတ်ကိုယူရင်ကောင်းမလားအတိတ်ကိုဘလို့ပြောပေမဲ့အဟောင်းကလည်းလှုပ်လို့ကမရတော့ဘာပဲဖြစ်သွားလဲစိတ်ကသိမ့်မြန်တော့ဒီအဟံအာယုကိုယူရင်းနဲ့ပဲဥပ္ပတိပဲလို့ချုပ်ပေမဲ့ဒီဘဝင်ကကုဏဘဝင်လို့အတိတ်အာယုတဲ့တဲ့ကြီးယူနေတာမျိုးမဟုတ်တော့ဘဲနဲ့ပစ္စုပ္ပန်အာယုကိုယူရင်ကောင်းမလားအတိတ်ယူအာယုကိုယူရင်ကောင်းမလားလို့လှုပ်ရှားရင်းဖြစ်တဲ့ဘဝင်မဟုတ်လို့ဟာဒီဘဝင်ကမင်းအကြောင်းတော့ငါသိတယ်မင်းဘဝင်ကအတိတ်ကြီးပဲယူတဲ့ဘဝင်မဟုတ်ဘူးမင်းဘဝင်ကလှုပ်လှုပ်ရှားရှားဖြစ်တဲ့ဘဝင်ဆိုပြီးတော့မြတ်စွာဘုရားရှင်ကနာမည်တက်လိုက်တော့ဘဝင်ကဆလနာတဲ့နားလေလားဒါကြောင့်အဲ့ဒီဘဝင်ကိုမြန်မာလိုလွယ်လွယ်ပြောရင်လှုပ်ဘဝင်တဲ့ခုနကလွန်ဘဝင်တဲ့အခုကဘာလဲလှုပ်ဘဝင်အဲ့ဒီဘဝင်ကလည်းကြာကြာမနေရှာပါဘူးတနာပါတယ်လှုပ်တာလှုပ်ရှားပေမဲ့ဥပ္ပတိပဲဆိုချုပ်ရပြန်ရောချုပ်တဲ့အချိန်မှာပစ္စုပန်အာယုံကပို့ပို့အားကောင်းလာပြီဖြစ်တော့တဲ့မထူးတော့ဘူးပစ္စုပန်အာယုံမဲ့တို့တွေယူကြရတော့မှာဆိုတော့မြရေဟလာဟလာလှေနံတစ်ဖက်မှာလေကိုဘချစ်ဘက်ကိုမနှင်းမာနဲ့ဘောင်တိဘက်ပဲပိုင်ပိုင်နိုင်နိုင်နှင်းမာတော့မြရေလို့ပြောတယ်လို့မြဆိုတဲ့ဘဝင်ကဘောအောင်ဒင်ကိုပဲနှင်းရတော့မှာဖြစ်တဲ့အတွက်ကိုဘချစ်ဆိုတဲ့အတိတ်အာယုံကိုလှုပ်၍
ပစ္စုပန်အာယုံကိုယူရတော့မှာဖြစ်တဲ့အတွက်ကြောင့်ကံကမ္မနမိတ်ဂရိနမိတ်အစဉ်တိုင်းသွားနေတဲ့ဘဝင်းအရင်ဘဝင်းအရင်ကိုဖြတ်ကြတော့ဖြတ်တာကိုကံတပါးကို၎င်းကံတပါးကြောင့်ဖြစ်နေတဲ့ခန္ဓာစဉ်ကိုအတင်းသက်ဖြတ်ရင်ဥပ္ပစေတကကံလို့ခေါ်တယ်လို့ခုဘဝင်းအရင်ကိုဖြတ်ရမှာဖြစ်တဲ့အတွက်ကြောင့်ဘဝင်းကိုပါဠိလိုဘဝင်းကဖြစ်တာကဥပ္ပစေတဘဝင်းကဥပ္ပစေတဘဝင်းကဥပ္ပစေတမှာအပေါင်းလေးကိုဖြုတ်လိုက်တဲ့အခါမှာအဲ့ဒီအက္ခယဥလေးကအက္ခယဥလေးကဂါငယ်မှာလာကတ်လိုက်တော့ဘဝင်းကဥပ္ပစေပေါက်ပြတ်လိုက်ရင်ဘဝင်းကဥပ္ပစေဘဝင်းအရင်သူကဘဝင်းမှန်တဲ့၍မြဲမှတ်တာဘယ်ဘဝင်းမဆိုကံကမ္မနမိတ်ဂရိနမိတ်ပဲပြုရမှာလေမူလဘဝင်ကတော့သိကြတယ်အတိတ်ကံကြောင့်ဖြစ်တဲ့ကံကမ္မနမိတ်ဂရိနမိတ်ကိုပြုရမှာဘာအာယုံမှမလာသေးဘူးအခုအတီတဘဝင်ကြတော့ပစ္စုပန်အာယုံကလာတယ်သို့တော့အတိတ်ကံကိုပဲယူရင်အတိတ်အာယုံယူရင်နဲ့ပဲလွန်ခဲ့ရတယ်ပစ္စုပန်ကိုလွန်ခဲ့ရတဲ့အတွက်သူ့ဘဝင်ကိုအတီတဘဝင်သူကပစ္စုပန်ကိုလွန်ပေမဲ့အတိတ်ကိုပဲယူခဲ့ရတော့အတီတဘဝင်ဒုတိယဘဝင်စိတ်ကြတော့ပစ္စုပန်ကိုပိုစိတ်ဝင်စားနေပြီနော်အတိတ်ကိုတိတ်စိတ်ဝင်စားတော့ဘယ်ကိုယူရင်ကောင်းမလဲလို့ဘောင်းတင်းကိုယူရမလားကိုဘတ်ချစ်ကိုယူရမလားလို့လှုပ်ရှားနေတယ်သူကသူဘလောက်လှုပ်လို့သူ့နာမည်ကဘဝင်ပဲလေဘာပဲယူရမလဲအဲကံကမပဲယူရမှာဆိုကံကမသာယူရတယ်သူ့စိတ်ကလေးကတော့တီးတီးငိမ့်ငိမ့်သစ္စာမရှိတော့ဘူးလေဟုတ်တယ်မလားမူလသာဆိုကံကမနမိတ်ပဲတအာယုံပဲဟုတ်တယ်လား तू ကလွှဲရင်ဘာမှမရှိခုတော့အစ်စ်လာပြီလေဘောအောင်တင်းကိုယူရတော့မလားကိုဘတ်ချစ်ကိုယူရင်ကောင်းမလားလို့ဇဝေဇဝါသူ့အတူတာဖြစ်ပေမဲ့သူယူနေကြပဲကိုဘတ်ချစ်နောက်ပဲလိုက်ရတာမဟုတ်ဘူးလားကိုဘတ်ချစ်နောက်ပဲလိုက်ရတော့မှဆိုတော့ဘာဖြစ်သွားလဲဥပတ်ဘဝင်ဂုပိစေတာဒါပေမဲ့ဒီညကတော့စိတ်မငြိမ်တော့ဥစားပေါ်နေတယ်ဟုတ်ပြီနော်နောက်တစ်ခါကြတော့ဟောဘောအောင်တင်းကငါဘောင်ဒီနင်ကဒါကိုမမြင်လို့ तू ကတိုက်ဆွဲဆောင်နေပြီဆိုတော့ तू ကပိုထင်ရှားနေပြီပစ္စုပန်ကထင်ရှားနေပြီဆိုတဲ့ဝိကြည့်သေးရတာဒုက္ခရောက်တယ်ဓမ္မမိတ်ဆွေပြဓမ္မမိတ်ဆွေတို့စိတ်ဝင်စားဝင်စားအောင်လीပြောတာပြောရဲအဲ့ဒါတစ်ခါလေးကျကိုယ့်အကိုစဉ်းစားအဲ့ဒါတန်ဖတ်ပလာပါတယ်ပါဒါကြောင့်ဆရာတော်တွေကလာလူတွေကိုအပြီးဒီမှာစာချတာဘလို့ချတယ်လဲဆိုတာသူတို့ကအတုခိုးတယ်ကျမကိုလာလာကြည့်တယ်ကျမကခွေအဲ့တော့မှအော်ဟုတ်တာပေါ့သူတို့လူတွေလို့တင်တယ်လို့ငါတို့တင်လို့မရအောင်ဆိုဆရာတော်တွေလက်မြောက်သွားတာဟုတ်တယ်လားဒါကြောင့်ကျမကလေတီလာရှင်မဝက်တာအဲ့ဒါချက်တကယ်ပြောတာဟုတ်ပြီနော်တကယ်ဆိုရင်တီလာရှင်ကိုလူဒီအလုတ်လုတ်နေပြီဆိုရင်အမျိုးသမီးတယောက်ကတီလာရှင်ဝက်တာအကောင်းဆုံးလေအမေကျမကိုတီလာရှင်ဝက်ဖို့ဖောက်ဆရာတော်ကြီးဆိုတွတ်တွတ်ပြောတာကျမငငယ်လေးတုန်းကပဲတချိန်ဝတ်ဖူးတယ်လေးတန်းနှစ်လောက်တုန်းကအဲ့ဒါလဲစောက်ဖတ်ရမယ်ဆိုလို့တီလာရှင်ဝတ်တာเนาะဟဲ့လားကျမတို့အဲ့ဒီနောက်ပိုင်းနေကတီလာရှင်မဝတ်တော့ဘာလို့ဆိုတီလာရှင်ဝတ်သွားရင်ဘောင်ကျင်းတော့မှာတီလာရှင်ဝင်ရင်တီလာရှင်နေပဲစာချလို့ရမှာလीဓမ္မမိတ်ဆွေတို့လာချရင်အဲ့ဒီလိုငါ့ဘိုးအောင်တင်းနင်ကဒါကိုမမြင်အဲဒါပြောလို့မရဘူးလေအဲ့ဒီလိုပြောလို့မရမှာဆိုလို့တီလာရှင်မဝတ်တာသဘောပေါက်တယ်နော်အေးခုဆိုတော့လူလူချင်းဆိုတော့ပေါက်ကြရပြောလို့ရလားမရဘူးလားနော်အသေးကွင်းရင်ပျောက်တယ်ဆိုတဲ့စေအေးဒါတွေဘာတွေလဲဆိုလို့ရတယ်ဟုတ်တယ်လားဆိုလို့မရဘူးလားတီလာရှင်ဆိုရင်အေဝံမေတုတဧကန်တမယံဒါပဲဆိုလို့ရပါဆိုလို့မရဘူးလေကျွန်မဘယ်လိုလုပ်စေးတွေပါဆိုလို့ရမလဲအဲစေးလဲချက်ထားတယ်သိလားမင်းကုန်းထဲမှာပါတော့မှာနော်အသေးကွင်းရပြောက်တယ်ဆိုတော့စေးဆိုတော့တူတဲ့ကမ္မထမ်းဆိုပြောပါဆိုရင်မေးတော့မလားကမ္မထမ်းမှာအသေးကွဲနေတယ်ဆိုတော့ဘာစိတ်ဖြစ်လဲအဲမေးလေမရဘူးတွေ့တာခက်တော့လာပဲဟုတ်ပြီနော်အဲ့ဘောဒေါသပေါ့အသေးကွင်းရပြောက်တယ်ဆိုတော့စေးကမေတ္တာပေါ့ဟုတ်တယ်လေအော်အေးဟုတ်တယ်မေတ္တာကရုဏာမုဒိတာဥပေက္ခမဟုတ်ဘူးလားအသေးကွဲနေရင်လေပန်းကင်းကိုတွတ်ကြည့်လိုက်စိတ်တက်တာတဲ့ဒါကြောင့်ဒေါသစရိုက်ရှိတဲ့သူကိုအယောင်ကတိုင်း၄ပါးနဲ့မေတ္တာကရုဏာမုဒိတာဥပေက္ခပေးတာအဲ့ဒါအသေးကွဲရင်ပျောက်တဲ့ဖျားပေးတော့စေပေါ့သူတို့ကမသိတော့အသေးကွဲရင်ပျောက်တဲ့ဆိုတဲ့စေမရှိလို့ပြောနေရှိတယ်ကော်နိကိုပြောရမယ်နော်ဟုတ်တယ်လားဟုတ်တယ်လားအဲ့ဒီဝေကြီးကမသိလို့အတင်နဲ့မတက်ထားလို့
အပြီးဒီမှာတုံနေသူမတက်စားဘူးတဲ့ရင်သူဒီတစ်ချိန်မထောက်ဘူးဟုတ်တယ်လားကျန်တဲ့သူတွေကပြီးဒီမှာမတင်တဲ့သူကအဲ့ဒါဖီးပဲလေဆိုလို့ကောင်းကျွန်တော်တို့ပြီးဒီမှာဆရာမတွေကဟဲ့လူသေးတယ်ဝဲလူသေးတယ်ဖြစ်တယ်နားလေပြီးတော့ရည်လို့ကောင်းတယ်မလားဆက်ပဲအဲ့ဒါပဲဒါကြောင့်ဓမ္မမိတ်ဆွေတို့ကောင်းပြပြရတာအဘိဓမ္မာတရားတော်ကတိသွားပြီလေအနာနဲ့ဆေးရရှိလို့ရှိတယ်ဓမ္မမိတ်ဆွေကဲထားပါစို့အခုအကြောင်းပြောချင်တာအဲ့ဒီဘဝင်အကြောင်းပြောမယ်ဘဝင်ဆိုတဲ့မြတ်ဟာလေအရင်တုန်းကတော့တစ္ဆာရှိပဋိတန်တွေနဲ့သုတ္တိယတစ္ဆာရှိတယ်ကံကမ္မနွေဂရိနမိတ်ပဲမူလဘဝင်ကလည်းမြတ်တော်ရဲမှာတော်မှာသူကသူနေနေတဲ့အချိန်ကဘဝောင်းနေမတွေ့ခင်ကတစ္ဆာရှိသေးတယ်နော်ကိုဘချစ်ဖက်သူကတွေ့နေတာဆိုတော့လေတစ္ဆာရှိသေးတယ်ဘောင်တင်းမြင်တဲ့အချိန်မှသူစိတ်တွေလှုပ်ရှားတယ်ဒါပေမဲ့ကိုဘချစ်နဲ့ညံထားတဲ့အကြောင်းကိုဘချစ်အာယုံမဲယူပြီးတော့ပြီးသွားတဲ့ဘဝင်ကိုအတိတ်ဘဝင်ဒါပေမဲ့မြရဲ့စိတ်အစဉ်မှလှုပ်ရှားနေရေးအဲ့ဒါကိုဘဝင်ကဆလနာမှတ်မိပြီနော်ဒါပေမဲ့ဘောအောင်တင်းကပိုဟော့တယ်မလားဟော့တယ်ဆိုတဲ့နောက်တော့မစိုးကိုမြရဲ့ဘယ်ဘက်ကိုပဲဘယ်လှေနံနေမလဲဟလာဘောင်တိပဲပဲကောင်တိပဲပဲနင်းမှာဆိုတဲ့အတိုင်းသူဆုံးမြတ်ချက်ချတော့မှာဆိုတဲ့အတွေ့တဲ့ဘဝင်အရင်ဘဝင်အစဉ်ကိုဖြတ်လိုက်တာကအဲ့ဒီဘဝင်၃မျိုးဒီမူလဘဝင်မဟုတ်တော့ဘူးတဲ့မူလဘဝင်ကအတိတ်ကံတက်တက်ကြောင့်ဖြစ်ပေမဲ့အခုအတ္တိဘဝင်ဘဝင်ကဆလနာဘဝင်ကုပိစေတာကတော့အာယုံနဲ့ဓွာရတိုက်လာတဲ့အချိန်မှာမူလဘဝင်ကပြောင်းလဲသွားသောဘဝင်၃မျိုးဖြစ်တဲ့ကြောင့်အဲ့ဒီဘဝင်ကိုရှေ့ဘဝင်စိတ်၃မျိုးလို့ခေါ်တယ်။နားလည်လား။အဲ့ဒီရှေ့ဘဝင်စိတ်၃မျိုးလုံးဒီဘာကိုအာယုံပြုတာကြီးပဲလေ။ကံ၊ကမ္မနမိတ်၊ဂရီနမိတ်ကိုပဲအာယုံပြုရစမြဲပဲ။သူဟာသူပစ္စုပန်အာယုံကိုယူရင်ကောင်းမလား။အတိတ်ယူရင်ကောင်းမလား။ဘလို့ပဲပြောပြောယူရတာတော့အတိတ်ဖဲဘဝင်စီဘဝင်ရင်ကိုဖျက်လိုက်ရတာကအတိတ်အာယုံကိုယူခွင့်မရတော့ဘူးပစ္စုပန်ကပိုပိုထင်ရှားပြီဖြစ်တဲ့အတွက်ပစ္စုပန်အာယုံကိုယူရမည်ဖြစ်သောအတွက်ကြောင့်အတိတ်အာယုံဖြစ်တဲ့ဘဝင်အစဉ်ဘဝင်ရင်ကိုဖျက်ချလိုက်တဲ့အတွက်ဘဝင်စိတ်တို့ရဲ့အဆုံးဘဝင်ဟုတ်လားတနည်းအားဖြင့်ပြောရင်ဘဝင်စိတ်တို့ရဲ့အဆုံးဘဝင်ကိုဘဝင်ကုပ္ပစေတလို့တုံးတယ်နောက်ဆုံးဘဝင်ပေါ့ဟုတ်ပါလားနောက်ဆုံးဘဝင်ဒီပစ္စုပန်အာယုံကိုယူရတော့မယ်အတိတ်အာယုံတွေကိုရက်လိုက်ရတဲ့အတွက်ဒီဘဝင်ကိုရက်ဘဝင်လဲခေါ်တယ်ဘဝင်အစဉ်ဘဝင်ရင်ကိုဖျက်လိုက်ရတဲ့အတွက်ဖျက်ဘဝင်လဲခေါ်ပါတယ်တဲ့နားလေပါပြီလားရှင်အဲ့ဒါလေးကနည်းနည်းနားလေရခက်လို့ကျမအဲ့လိုရေးစရာတွေလျှောက်ပြောပြနေတာနားလေပါပြီနော်ဒါဆိုရင်အတ္တိဘဝင်ဘဝင်ကဆလနာဘဝင်ကုပ္ပစေတာတိဘယ်ကနေပြောင်းလာတာလဲဆိုရင်အာယုန်နဲ့ ద్వార တိုက်ဆိုင်မှုကြောင့်မူလဘဝင်ကနေပြောင်းလဲလာတဲ့ဘဝင်အဲ့ဒီဘဝင်၃မျိုးတည်အတ္တိဘဝင်ရောဘဝင်ကဆလနာရောဘဝင်ကုပ္ပစေတာရောတည်အာယုန်နဲ့ ద్వార တိုက်ဆိုင်လာတဲ့အခါမှာဖြစ်လာတဲ့စိတ်အစဉ်အတန်ဝီထီထဲမှာပါနေပါတယ်ဝီထီထဲမှာပါနေတယ်သို့တော့ तू ကဘာကိစ္စတက်တာလဲဘဝင်ကိစ္စဒါပေမဲ့ရိုးရိုးဘဝကြီးကိုတည်တဲ့အောင်ဆောက်ရှောက်တဲ့ဘဝင်ကိစ္စကိုဆောင်ရွက်ရင်းနဲ့ပဲ तू ကလှုပ်ရှားမှုတွေဟဟလာရက်မှုတွေဖြစ်နေရလားမဖြစ်ရလားဒါဆိုရင်မူလဘဝင်စိတ်ဒီဘယ်နှပါမူလဘဝင်စိတ်ဒီစိတ်ပေါင်း19ပါမူလဘဝင်စိတ်ဒီ19ပါဆိုရင်အာယုန်နဲ့ဓွာရမတိုက်ခင်အတိတ်ကံကြောင့်ဖြစ်တဲ့မူလဘဝင်စိတ်ဒီ19ပါအာယုန်နဲ့ဓွာရတိုက်လာတဲ့အချိန်မှာဟုတ်ပြီနော်အတိတ်ပစ္စုပန်အာယုန်ကိုမယူနိုင်ပဲအတိတ်အာယုံကိုယူရင်းနဲ့ပဲပစ္စုပန်အာယုံကိုလွန်ခဲ့ရတဲ့အတ္တိဘဝင်ပေါင်းလဲ19ပါပစ္စုပန်အာယုံကပိုထင်ရှားပြီဖြစ်တဲ့အတွက်ကြောင့်အတိတ်အာယုံယူရင်ကောင်းမလားပစ္စုပန်အာယုံယူရင်ကောင်းမလားလို့လှုပ်ရှားနေတဲ့ဆလနာဘဝင်ကလဲ19ပါပစ္စုပန်အာယုံကပို့ပို့ထင်ရှားပြီဖြစ်တဲ့အတွက်အတိတ်အာယုံကိုယူတဲ့ဘဝင်အစဉ်ကိုသူကဖြတ်ချလိုက်မဲ့ဘဝင်ကုပ္ပစေတာကလည်းစက
အဲ့ဒီမှာအဲ့ဒီဘဝင်ကုပိစေတသိက်16ပါးကိုကျမတို့ဒွါရတေင္ဟာမှာမနောဒွါရဆိုတာဒါဆိုတာဘဝင်စိတ်တို့ဤအဆုံးဖြစ်သောဘဝင်ကုပိစေတသိက်16ပါးသည်မနောဒွါရအဲ့ဒါသည်ဘဝင်ကုပိစေတသိက်16ပါးဆိုတာဒါကိုပြောတာဒါမဲ့ဒီနေရာမှာတော့သူ့ဘနောဒွါရမကောက်သေးမနောဒွါရကောက်တာသည်နောက်မှပြမယ်လောလောဆယ်မူလဘဝင်စိတ်16ပါးရှိတယ်အတိတဘဝင်စိတ်လည်း16ပါးရှိတယ်ဘဝင်ကဆလနလည်း16ပါးရှိတယ်ဘဝင်ကုပိစေတာလည်း16ပါးရှိတယ်ဆိုတာသိအောင်ပြောပြနေတာအဲ့ဒီဘဝင်စိတ်16ပါးဆိုတာတတဝအလုံးခြုံပြောတာလေကျမတို့ရဲ့ဘဝင်ဆိုရင်မာဝိဘစိတ်10ပါးအဲ့ဒီထဲကကျမတို့ ਨੇ ဆိုင်တာတပါးပဲမဟုတ်ဘူးလားဒါဆိုကျမတို့ရဲ့မူလဘဝင်စိတ်သည်သောမနတတဟာကုညာနတံပယုအသင်္ခာရိကမဟာဝိဘက်ပထမစိတ်ဟုတ်လားခတ္တီကြီးပဲကျမတို့ရဲ့မူလဘဝင်ကဒါကျမတို့ရဲ့အတ္တိတလည်းဒါပဲကျမတို့ရဲ့ဘဝင်ကဆလနလည်းဒါပဲကျမတို့ရဲ့ဘဝင်ကုပိစေတလည်းဒါပဲဒါကြောင့်16ပါးဆိုတာတတဝအလုံးခြုံတာကျမတို့အိမ်မှာမွေးထားတဲ့ခွေးလေးတစ်ကောင်ရဲ့ဘဝင်စိတ်ဒီအကုသလဝိဘက်ဥပိ္ခာတန်အဲ့ဒါမူလဘဝင်စိတ်သူရဲ့အတ္တိတလည်းဒါပဲသူရဲ့ဘဝင်ကဆလနာလည်းဒါပဲသူရဲ့ဘဝင်ကုပိစေတာသဘောပေါက်ပါမယ်နားလည်လားရှင်နားလည်ပြီနော်အဲ့ဒီအချိန်မှာဘဝင်အစဉ်ဘဝင်ရင်ကိုဖြတ်လိုက်ပြီဆိုရင်အာယုံကနဲ့ဓွာရလာတိုက်ပြီဆိုလာတိုက်တဲ့အာယုံကရူပယုံအတိုက်ခံရတာကစကုဓွာရဆိုရင်စကုဓွာရဆိုတာရုပ်ဓွာရလည်းပါလားနံဓွာရလည်းပါလားဒါဆိုရင်ဓွာရ6ခုမှာရုပ်ဓွာရပင်စဓွာရနန္ဒွာရကမနောဒွာရပိစဒွာရကိုရေတွက်ပါဆိုစကုသောတာဂါနစီဝါကာယဟုတ်လားရှင်ဒါဆိုရင်ပိစဒွာရမှာပိစာယုံလာပြီဆိုရင်နဲ့အာယုံနဲ့ဒွာရတိုက်ပြီဆိုတာနဲ့စိတ်တို့ရဲ့အစဉ်အတန်းကြီးဖြစ်တဲ့အိမ်မှာစိတ်တို့ရဲ့ဆောင်ရွက်တဲ့ကိစ္စအသည်14ပါးရှိတယ်ကိစ္စသင်္ခါစိတ်တို့ရဲ့ဆောင်ရွက်တဲ့လုပ်ငန်းကိစ္စ14ပါးအတိတ်ကံကြောင့်ဖြစ်တဲ့စိတ်တို့ရဲ့ဆောင်ရွက်တဲ့လုပ်ငန်းကိစ္စသည်3ပါးပတိတန်ဒီကိစ္စဘဝင်ကိစ္စဆိုအာယုံနဲ့ဓွာရတက်ရင်ဆောင်ရွက်မဲ့စိတ်တို့ရဲ့လုပ်ငန်းကိစ္စပေါင်းဒီ7ပါးအဲ့ဒီဟာခြုံပြောတာအဲ့ဒီမှာခွဲပြောရင်စကုဓွာရမှာရူပယုံလာတက်ရင်တော့ဆောင်ရွက်တဲ့လုပ်ငန်းကိစ္စဒီ5မျိုးပဲရှိတော့အဲ့ဒီကိစ္စအကြောင်းသင်တော့မယ်ဆိုတော့ဘာကိစ္စတွေလဲဆိုတော့အာဝဇံကိစ္စစကုဓွာရမှာရူပယုံဆိုရင်ဒသနာကိစ္စညင်ချင်းကိစ္စဟုတ်တယ်လားပြီးတံပရိဆိုင်ကိစ္စတန္ဒီရဏကိစ္စဝေါတောကိစ္စဇောကိစ္စတရားယုံဟုတ်လားရှင်စကုဓွာရမှာရူပယုံလာရင်ဖြစ်သွားမဲ့ဝီထိကိစ္စဒီ5မျိုးမဟုတ်ဘူးလားပြီးရင်သောတာဓွာရမှာတတရားယုံလာမယ်ဆိုရင်အာဝဇံကိစ္စတဝနာကိစ္စကျန္နာကုန်တူမယ်ဂါနဒွာရမှာဂန္ဓာယုံဆိုကျန္နာတူမယ်ဒီနေရာမှာဂာယနာကိစ္စဇိဝဒွာရမှာရတ္တယုံလိုက်ကျန္နာတူမယ်ဒီမှာတာယနာကိစ္စကာယဒွာရမှာဖုတ္တဘာယုံလာမယ်ဆိုရင်ဒါဆိုရင်အခုကျမတို့ကရူပယုံစကုဒွာရမှာလာတာကိုပြည့်တင်တဲ့အတွက်ကျမတို့ကဝီထိကိစ္စဆိုတဲ့အစင်တန်း5မျိုးကတောက်လျှောက်ဇက်တိုက်သွားရတယ်လေအဲ့ဒီ5မျိုးမှာအာဝဇံကိစ္စဒတနာကိစ္စတံပရိဆိုင်ကိစ္စတံတိရဏကိစ္စဝုဒ္ဓောကိစ္စသောကိစ္စဒါယုံကိစ္စအာဝဇံကိစ္စတက်တဲ့စိတ်ပေါင်းက2မျိုးရှိတယ်ပိစဒွာရဝဇံနဲ့မနောဒွာဝဇံမှာကျမတို့ကတစ်ခုပဲယူမယ်ဆိုဘယ်ဝဇံယူမလဲဆိုအတိုက်ခံရတဲ့ဒွါရကစကုဒွါရဖြစ်နေတဲ့အတွေ့ပိစဒွါရတွေပဲအကျုံးဝင်တဲ့အတွေ့ဘာဝဇံ choice လုပ်မယ်ပိစဒွါရဝဇံမနောဒွါရဝဇံကမနောဒွါရမှာဓမ္မယုံလာမှမနောဒွါရဝဇံရွေးရမှာဟုတ်လားအဝဇံကိစ္စတတ်တဲ့စိတ်တွေအဝဇံတွေလေပိစဒွါရဝဇံတိမနောဒွါရဝဇံတိဘောင်းအဝဇံတွေဒီအဝဇံကိစ္စတက်ဤတဲမှာအခုကျမတို့ရွေးမဲ့အဝဇံကပိစဒွါရဝဇံပြီးဓတနာကိစ္စဆောင်ရဲမှာကစကုဝေညင်တံပရိဆိုင်ကိစ္စဆောင်ရဲမှာကတံပရိဆိုင်တန္တိရဏကိစ္စဆောင်ရဲမှာ
ဝုတ်တော်ကိစ္စဆောင်ရဲ့မှာကမနောဒရာဝိဇန်းမိမဲ့ဝုတ်တော်ဟုတ်လားမနောဒရာဝိဇန်းဒီနှစ်ကိစ္စတက်တယ်အဝဇန်းကိစ္စဝုတ်တော်ကိစ္စတက်တဲ့နေရာမှာမနောဒရာမှာဆိုရင်တော့မနောဒရာဝိဇန်းပင်စဒွါရတွေမှာဆိုရင်တော့စကုဒွါရမှာရူပယုံလာတာဖြစ်တဲ့အတွက်ကြောင့်ဇောလို့ပြောရင်ဇောက55ရှိတယ်စကုဒွါရမှာရူပယုံလာရင်အပနာဇောဆိုတာဇန်ဇောမဲ့ဇောဖူဇောတွေစကုဒွါရမှာရူပယုံလာတာကိုရူပယုံကိုကြည့်နေုံမြန်းနဲ့ညစီဖွင့်ကြည့်နေုံမြန်းနဲ့ဇန်ရနိုင်လားဇန်ရဖို့ဆိုတာမနောဒွါရနဲ့လောက်ရတာဟုတ်တယ်လားစကုဒွါရနဲ့ရူပယုံကြည့်နေုံမြန်းနဲ့မက်ဖို့လောကုတ္တရာဇောဖြစ်နိုင်လားဒါဆိုစကုဒွါရမှာရူပယုံလာရင်ဇောကိစ္စတွေကအပနာဇောမဖြစ်နိုင်ဘူး။ဘာဇောဖြစ်မလဲ။ကာမဇောဖြစ်နိုင်မဖြစ်နိုင်လဲဆက်စဉ်းစားရင်ကာမဇောက29ရှိတယ်။အကုသို12ဆိုတော့စဉ်းစားမယ်။စကုဒွါရနဲ့ရူပယုံကြည့်ရင်အကုသို့ဖြစ်နိုင်လား။လောဘဇောလဲဖြစ်နိုင်တယ်ဒေါသဇောလဲဖြစ်နိုင်တယ်မောဇောလဲဖြစ်နိုင်တယ်ဒါကအကုသို့ဇော။စကုဒွါရနဲ့ရူပယုံကြည့်နေုံမြန်းနဲ့မဟာကုသို့ဇောရောဖျားယဟန္တာတွေဆိုဟတိတုပ်ပတ်နဲ့မဟာကရိယာဒါဆိုရင်စကုဒ္ဝရနဲ့ရူပယုလိုက်အပနာဇောရွေးမလားကာမဇောရွေးကာမဇောဆိုဘယ်နှစ်ပါ29တဒာယုံကိစ္စတက်တဲ့စိတ်ပေါင်း17ပါတန္တိရဏ3နဲ့မဟာဝိဘက်8ဟုတ်တယ်လားသို့တော်တန္တိရဏ3ကအရှိမပါထားပြီးဖြစ်တဲ့အတွက်တရားယုံနည်းကမဟာဝိပဲရှိ။ဒါဆိုစကုဒွါရမှာရူပယုံလာရင်ဖြစ်နိုင်တဲ့ကိစ္စတွေကအဝဇန်ကိစ္စ၊တဒနာကိစ္စ၊တံပရိဆိုင်ကိစ္စ၊တန္တရဏကိစ္စ၊ဝုထောကိစ္စ၊ဇောကိစ္စတရား။အဲ့ဒီစကုဒွါရမှာဖြစ်နိုင်တဲ့စိတ်ပေါင်းကိုယူလိုက်တော့ပင်စဒွါရဝုဇန်တိစကုဝိညာဉ်တွေ၊တံပရိဆိုင်တွေ၊တန္တရဏသုံး၊ဝုထောကာမဇော29တရားယုံမဟာဝိဘေစီပါ46ပါသောစိတ်တို့သည်စကုဒွာရ၌ဖြစ်၏လို့မချက်ခဲ့ရဘူးလားအဲ့ဒါဝီတိပဲဒါဆိုဝီတိကိုသင်ရင်စကုဒွာရနဲ့ရူပယုံတိုက်ပြီဆိုအာယုံနဲ့ဒွာရတိုင်ဆောင်ရွက်မဲ့လုပ်ငန်းကိစ္စသည်9မျိုး9မျိုးမှာအာဝဇန်ကိစ္စဆောင်ရွက်မှာကပင်စဒွာရဝဇန်ဟုတ်တယ်လားဒါကိုကျွန်တော်တို့ကပင်စဒွာရဝဇန်သည်ဘယ်နဲ့ကျင်းဖြစ်တယ်လေတကျင်းဖြစ်တယ်အဲ့လိုမျိုးသင်ရမှာသူကြရင်အဝဇန်တဒနတဝန်တံပရိဆိုင်တွေရေးဆရာမလို့တလို့အဲ့ဒီကိစ္စတက်တဲ့စိတ်46ပါးလဲတွက်ဆရာမလို့တော့ဘဲနဲ့အဲ့ဒီစိတ်တွေဒီဘယ်စိတ်တွေဖြစ်မလဲဆိုတာတွက်ရတော့မယ်အဲ့ဒါမနှက်ဖန်မှာကျွန်တော်တို့စက်တော့မယ်နားလေသွားလားဘိုးအောင်နေနဲ့နှစ်ပါးသွားတာမောပါနားလေလားဝီတီဒီအင်မီတန်ခက်ပါတယ်ခက်တာကိုကျမတို့အတတ်နိုင်ဆုံးနားလည်အောင်သင်ပေးမယ်နော်ကဲနှုတ်ဆက်ပါမယ်ဓမ္မမိတ်ဆွေများ